ောက်ချင်းစီတိုင်းကိုဖျားသခင်ကအစာပေါင်းများစွာကောင်းချီးချပေးမှာဖြစ်တယ်။အာကျွန်တော်တို့အချီးမကိုကွယ်ဖို့အတွက်အလုံးအတူတကမတ်တထားရအောင်။အာချမ်းပိုက်တစ်ပတ်ဖတ်ချင်ပါတယ်။ Jitu Obara Sa Kanji 2ငွေ14ထိုသခင်ယေရှုခရစ်သည်ခသိမ်းတော်ဒီယုဆိုင်မှာငါတို့ကိုရွေးနှုတ်ခြင်းက၎င်းကောင်းသောအခြင်းပဲ၌စိတ်အားကြီး၍ပိုင်ထိုက်တော်မူသောအမျိုးကိုမိမိအဖို့စင်ကြယ်စေခြင်းက၎င်းကိုကိုကိုစွန့်ကြဲတော်မူသည်ဟာလေလုယာယေရှုခရစ်တော်မိတ်ဆွေမှရှိတဲ့အပြည့်ကျွန်မမှရှိတဲ့အပြည့်အတွက်လောကကတဲ့မှာအသေးခံတော်မူတဲ့ဖရာဖြစ်တယ်ထိုသာမကသူကျွန်မတို့ကိုသူ့ရဲ့တန်ရှင်ခြင်းဖြောင့်မတ်ခြင်းပြည့်စုံခြင်းနဲ့ဖြောင့်မတ်ခြင်းဝိလုံနဲ့ကျွန်မတို့ကိုဝတ်စေတဲ့ဖရာသခင်ဖြစ်တယ်ဟာလေလုယာကိုယ်တော်တခင်ကိုကျမတို့မိမိအသက်တာမှာပြုခဲ့တဲ့အရာတွေကိုကျမတို့စင်ကြယ်အောင်မယ်လေဂျေစုတော်ကိုချီးမွားရအောင်ဟာလေလုယာကရောဂျေစုတည်းနဲ့ကရောအတန်မျိုးအတိတ်မှာကရောကောင်းမြတ်တယ်လက်ရှိမှာကောင်းမြတ်တယ်တမရအနာဂတ်မှာလည်းကရောကောင်းမြတ်အောင်မယ်ဆိုတာကိုတသမီတို့ယုံကြည်ပါတယ်ဝန်ခံပါတယ်ဖာဖျားအော်ဒီနေ့အတွက်ကရောဂျေစုတော်ကိုချီးမွားနေမိမိတော်ကိုတသမီတို့ကိုဘေးကင်းလုံခြုံကြအောင်နဲ့ကရောပို့ဆောင်တော်ကြောင့်ကရောကိုဂျေစုတည်းနဲ့အိုဟာလေလုယာကရောဂျေစုတည်းနဲ့ဒီကနေ့တသမီတို့ဆင်းအစလည်းဆုံးပါလေကရောဖျားတက်ရှင်တော်ဝိညာဉ်တော်သာသမီတို့ကိုဦးဆောင်တော်မူပါချင်းမွေးချင်းကိုကိုွယ်ချင်းဘုံချီချက်လုံးဆိုဟာကရောဘက်ခံထိုက်တဲ့ဆိုတော့ကိုသာသမီတို့ဝေခံရက်ဘုံချီချင်းကိုကိုွယ်ချင်းချင်းမွေးချင်းအလုံးတို့ကရောကိုပေးပါရဖာဖျားသခင်အာမင Thank you.
Go back, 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 go back
ေါ်ကိုပြစီစေတဲ့ခြံရောက်တော်မူတဲ့တကူဟာဒီမှာရှိတဲ့သမီးတယောက်ချင်းစီတိုင်းပေါ်မှာတယောက်စေပါ hallelujah ကျွန်တော်တို့ဝေခံရအောင်တောင်းတတဲ့နှလုံးသားနဲ့ကျွန်တော်တို့ဝေခံရ hallelujah ကျင်သာလူအဆုံးဖြစ်ကြ။ဘုရားရှင်ကိုကျွန်တော်တို့တွေပြန်ပြီးတော့နှုတ်ကနေဖွင့်ပြီးပြောရအောင်။ဘုရားကကျွန်တော်တို့ရဲ့ဒီလုံးစုံတို့ကနေသင်ငရဲကနေကျင်းနေတော်မူရာအရှင်ဖြစ်တယ်။ဘုရားအားကျွန်တော်တို့ရဲ့ခိုးလုံးရာရဲတိုက်ဖြစ်တယ်။ဘုရားကကျွန်တော်တို့ရဲ့ကိုယ်ကာယကြောက်ဆောင်ဖြစ်တယ်။ဘုရားကကျွန်တော်တို့ရဲ့လမ်းပြရာမီးအိမ်ဖြစ်တယ်။ဟာလေလုယ။ဟာလေလုယ။ဘုရားကကျွန်တော်တို့ကိုထောက်ပံ့ပေးတော်အရှင်ဖြစ်တယ်။ကိုယ်တော်ကျွန်တော်တို့ကိုကျင်းမာရှင်းပေးတဲ့အရှင်ဖြစ်တယ်။ကိုယ်တော်ကျွန်တော်တို့ကိုလုံခြုံခြင်းပေးတယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒီယေရှုခရစ်တော်ရဲ့ရှင်တဲ့ထမ်းပြခြင်းတကိုယ်တော်အားဖြင့်ကျွန်တော်တို့တွေကအောင်မြင်တော်သူတွေအောင်မြင်တော်သူတွေဖြစ်ကြတယ်ဟာလေလုယာကျွန်တော်တို့ရဲ့သက်တာမဘုရားခင်ပြုတဲ့အရာတွေကိုဒုက္ခတွေပြန်လဲဖွင့်လျက်ဘုရားခင်ကိုကျေးဇူးတင်လဲကျွန်တော်တို့သက်တာကိုပြန်လဲဆက်ကပ်ရအောင်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်ဟာလေလုယာဟာလေလုယာကျေကိုပြန်အောင်မြင်စေတဲ့။ဘုရားကြီးရဲ့ရှင်ပြန်ခန့်တော်ခြင်းတကူတော်အားဖြင့်ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ဒီကြာရှုံးသွားပြီလို့ထင်တဲ့အရာတွေကနေယနေ့ပြန်လဲရှင်မြန်ထမြောက်တဲ့အခွင့်ဖျားရှင်ပြင်ဆင်ပေးနေတာဖြစ်တယ်။ဘုရားခင်ကကျွန်တော်တို့ကိုအားလုံးလှုပ်ဆောင်ပေးပြီးဖြစ်တယ်။ကျွန်တော်တို့ကတစ်ခုပြီးတစ်ခုဘုရားသခင်ရှိကနေကျွန်တော်တို့ကဒီကလဲလုပ်ပြီးကျွန်တော်တို့ကရယူကြရမှာဖြစ်တယ်။ဟာလေလုယာ။ဒီနေ့ဘုရားခင်ကကျွန်တော်တို့ကိုစကားပြောနေတယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာဒီလောကအရာတွေနဲ့ပဲဖြစ်ပါစေ။ကျွန်တော်တို့စိတ်နှလုံးသားထဲမှာရှင်အောင်ထားတဲ့ຢာတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီဘလုံးမမတွန်းလန်နိုင်တော့ဘူးဒီလူတယောက်ကိုကျွန်တော်တို့မချစ်နိုင်တော့ဘူးအဲ့ဒီနေရာမှာကျွန်တော်တို့ရဲ့လောဆောင်မှုတွေသေဆုံးသွားပြီလို့ကျွန်တော်တို့တွေခံယူထားတယ်ကျွန်တော်တို့ဒီအရာမှာတော့ငါဘာမှမတတ်နိုင်တော့ဘူးလို့ထင်ထားတဲ့ຢာတွေရှိတယ်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ညီကောင်မတို့ဦးကြီးစင်တော်ဘုရားသခင်စကားပြောနေတာဖြစ်တယ်ကျွန်တော်တို့ရဲ့တတ်တာထဲမှာဒီအရာကတော့တည်ဆုံးသွားပြီဒီအရာကတော့ပြီးသွားပြီဒီအရာကတော့ဘလုံးမမဖြစ်နိုင်တော့ဘူး
ကျွန်တော်တို့ထင်ထားတဲ့ယာတွေတည်သွားပြီလို့ထင်ထားတဲ့ယာတွေဒီနေ့ရှင်ကပြားတွေရဲ့ရှင်မြတ်ဆရာကျင့်တကောတော့အပြင်ထိုးယာတွေကဒီနေ့မှပြန်လဲပြီးတော့အသက်ရှင်ပြန်ခွင့်ရပါတယ်။အောင်မြင်ခြင်းရပါတယ်။ကျွန်တော်တို့ရဲ့လောက်ဆောင်တွေမှာဖြစ်တယ်။ဘုရားသခင်ကဒီမှာရှိနေဒီကိုယ်ပေါ်ထဲမှာဒီနေ့ဒီစကားကိုပြောနေတာဖြစ်တယ်။ Hallelujah, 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 hallelujah
ကိုတော့လက်တော်ဒီအိုးမြန်မာပြည်ကြီးဘက်ကိုဆက်တက်တော်မူပါကိုတော့တကောတော်ဒီမြန်မာပြည်ကြီးဘက်ကိုကိုတော့ဆက်ရောက်တော်မူပါအိုးရှေခါရမာရလေးရှေခရေစေနေခါရခါရလက်ခါရမာရလေးအိုးမြန်မာပြည်ကြီးကိုလွတ်မြောက်ချမ်းသာခြင်းပေးတော်မူပါဟာလေလုယာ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 အိုးဟာလေလုယာဟာလေလုယာအိုးကိုတော့တကယ်ယေရှုခရစ်စုတင်နေရှင်တော်ဝိညာဉ်တော်ဖြင့်ယေရှုတည်တယ်။ဟာလေလုယာ။ကိုတော်ဒီစေမြတ်သားသမီးတို့နဲ့အတူရှိတဲ့အတွက်ယေရှုတည်တယ်။သာသမီးတို့ကိုအဖြစ်ငရဲကနေယွင်းနှုတ်ကဲ့တင်ယုံသာမကသာသမီးတို့ဒီလောကမှာအသက်ရှင်တဲ့အခါမှာလည်းသာသမီးတို့လိုအပ်တဲ့စာဝိနည်းရေးကိုတော်သားလည်းပြင်ဆင်ထောက်ပံ့ပေးနေတဲ့အတွက်ယေရှုတည်တယ်။သာသမီးတို့ကိုကျင်းမာခြင်းနဲ့ရှင်းပတ်ပေးတော်မူသောကြောင့်ယေရှုတည်တယ်။အိုးဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါနာမကသာသမီးတို့ကိုတော်တမန်တော်နဲ့အညီโอ้โกไรบ้องรอนามาทีชาดาตัตตาริဖြစ်စေဖို့ကိုတော့လမ်းပြပို့ဆောင်ပေးတော်မူသောကြောင့်ယေရှုတင်နေကိုတော့ဟာလေလုယာသာသမီတို့ရဲ့ဆုတောင်းတဲ့သာသမီတို့ရဲ့အော်ဟစ်တဲ့သာသမီတို့ရဲ့ငိုကြွေးတဲ့များကိုနားညောင်းဝင်သာမကပြည့်စုံပေးတော်မူသောကြောင့်ကိုတော့ကိုယေရှုတင်နေကိုဟာလေလုယာဒီနေ့နဲ့နဲ့ခေတ္တလေးယေရှုတော်ပန်းကိုတဖန်ပြန်လဲချီးမွမ်းနေနာမတော်မြတ်ကိုပြန်လဲချီးမြှောက်နေโอ้ဒီနေ့ဝိပုကိုးကွယ်ခြင်းစီစီကိုလေကိုတော့ဝိညာဉ်တော်ဖျားတာလေးဆက်လက်လမ်းပြပို့ဆောင်မှမိကြောင်းဗာဒီယောတာကင်ယေရှုအမည်နာမတော်မြတ်ကိုမြည်ပြဆုတောင်းဆက်ကအနယ်လေးဆက်လက်ဝိပုကိုးကွယ်ပါ၏ဖခင်အာမင်ဟာလေလုယာအာမင်ကောင်းမြတ်သောဘုရားရှင်လက်ခုပ်တီးပြီးတော့ပြန်ထိုင်နိုင်ပါပြီအာမင်ဟာလေလုယာအာမင်ဘုရားရှင်ကောင်းမြတ်ပါသလားဘုသူ့ပေါ်မှာလဲအာမင်ကြောင့်နာမည်နဲ့တကွဘုရားရှင်ကောင်းမြတ်ကြောင်းထပံပြန်လဲကြွေးကြော်ရအာမင်1 2 3ဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောအပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောအပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောအပေါ်မှာအာမင်ဟာလေလုယာဘုရားရှင်ကကျွန်တော်မိသားစုတွေပေါ်မှာကောင်းမြတ်ပါသလားအာမင်ဆက်လက်ပြီးတော့ကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့မိသားစုပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့မိသားစုပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့မိသားစုပေါ်မှာအာမင်ဟာလေလုယာဘုရားရှင်ကကျွန်တော်တို့အလုတ်ကင်တွေပေါ်မှာလည်းကောင်းမြတ်တဲ့ဘုရားဖြစ်တယ်အာမင်ဆက်လက်ပြီးတော့ကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့အလုတ်ကင်ပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့အလုတ်ကင်ပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်ကြောကြောရဲ့အလုတ်ကင်ပေါ်မှာအာမင်ဟာလေလုယာဘုရားရှင်ကကျွန်တော် EMC အသင်းတော်ပေါ်မှာလည်းလွန်မဲ့ကောင်းမြတ်တဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်ဆက်လက်ပြီးတော့ကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာအာမင်ဟာလေလုယာဘုရားရှင်ကကျွန်တော်တို့ရှိတဲ့စင်ကာပူနိုင်ငံပေါ်မှာလည်းကောင်းမြတ်တဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်ဆက်လက်ပြီးကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာအာမင်ဟာလေလုယာဘုရားရှင်ကကျွန်တော်တို့အမိမြန်မာပြည်ကြီးပေါ်မှာလည်းအလုံးမဲ့ကောင်းမြတ်တဲ့ဘုရားဖြစ်တယ်ဟာလေလုယာဒါကြောင့်ဆက်လက်ပြီးကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာအာမင်ဟာလေလုယာဟာလေလုယာကျွန်တော်တို့ကိုးကွယ်တဲ့ဘုရားရှင်ကမဖြစ်နိုင်သောအရာများကိုမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်အာမင်ဒါကြောင့်ထိုဘုရားရှင်နာမတော်ကြောင့်သုံးချိန်ကြွေးကြော်ရအောင်မဖြစ်နိုင်သောအရာများကိုမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်မဖြစ်နိုင်သောအရာများကိုမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်မဖြစ်နိုင်သောအရာများကိုမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာကြွေးကြော်သွားတယ်ညီကိုမောင်နှမတူချင်းစီတိုင်းပေါ်မှာဘုရားရှင်သားရေကောင်းချီးပေးပါစေ။အာမင်။ဘုရားရှင်ကလွန်မဲ့ကောင်းမြတ်တဲ့ဘုရားဖြစ်တယ်။အာမင်။ကျွန်တော်တို့တွေဘလို့နေသားမျိုးမှာပဲဖြစ်နေဖြစ်စေကျွန်တော်တို့ဒီနေ့မှာဗိမ္မာန်တော်တို့လာရောက်ပြီးတော့အသင်းတော်ကိုလာရောက်ပြီးဘုရားခင်ကိုအတူတကွဝေပြုကိုးကွယ်နိုင်ရတာလွတ်လပ်စွာကျွန်တော်တို့ဘုရားခင်ကိုချီးမွမ်းနိုင်ရတာတင်ပင်အလွန်ပဲကျေးဇူးတင်ဖို့ကောင်းတဲ့အရာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာအာမင်အဲတော့ဆိုရင်ကျွန်တော်တနင်္ဂနွေနေ့ကျွန်တော်ဘုရားကျောင်းကိုလာတဲ့အခါမှာလမ်းမှာတစ်ခါလေကြာရင်ကျွန်တော် over time ပဲပြောပြောအလုတ်ဆင်းနေတဲ့အလုတ်သမားတွေကိုတွေ့ရင်ကျွန်တော်ဘုရားသခင်ကိုယေရှုတင်တယ်ကိုတော့ကျွန်တော်ဒီနေ့ဖေဖေတော့လာရောက်ခွင့်ရတဲ့အတွက်ဘုရားသခင်ကိုယေရှုတင်တယ်လို့အဲဒီလိုပြောလို့သူတို့ကိုမကောင်းတာမဟုတ်သူတို့အလုတ်လုံနေတဲ့သူတွေပေါ်မှာလည်းဘုရားရှင်ကောင်းချီးပေးပါစေအာမင်ဒါကျွန်တော်ဘုရားသခင်ပို့ဆောင်ပေးလို့ရောက်ရှိလာကြတာဖြစ်တဲ့ကမ္ဘာပေါ်မှာဘုရားသခင်ကိုလွတ်လပ်စွာကိုးကွယ်ခြင်းပေမဲ့မကိုးကွယ်နိုင်တဲ့နေရာတွေအများကြီးရှိတယ်။အများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့လွတ်လပ်စွာကိုးကွယ်ခွင့်ရတဲ့ဘုရားသခင်နာမှာတာ၍ပုန်းချီးပါစေ။ဒါကြောင့်ကျွန်တော်တို့ဘုရားကျောင်းမှာတွေ့ရတဲ့တယောက်နဲ့တယောက်ကျွန်တော်တို့ပြုံးပြုံးလေးပြန်ပြီးနှုတ်ဆက်ကြအောင်။ဒီနေ့ဘုရားကျောင်းမှာတွေ့ရတာဝမ်းသာတယ်လို့ဟာလေလုယာ။ဟာလေလုယာ။အာမင်။အ
อเมนสรอกอารมณ์ก็เลยมิงลาบาลุเนาะเสี่ยมาจีโกซาอตินอโกซาทีนี้เนี่ยเปลี่ยนเลยพี่รอนึกคุ้นสัตตาบาเดทีนี้มาเบ่งมันดอโกอตินดอโกปฐมอุซงอเฉยยောက်ชิลาเดญีโกมองตมะมะชิเดเลยส่วนเราอตินดอกันนี่พี่รอไล่เลยสว่าชูซูขึ้นมาดิだจังชิเดส่วนชิเดตุญามิมิเนียกันนี่บะเตะยัดไปสิขึ้นมาดิลุโอเคมาเตะเลยยัดไปบาโอเคเชซูขึ้นมาดินามเลีเนี่ยมิมิสาติอ๋อเบกะเป็นမျိုးอ่ะล่ะเลยสว่าเลยไม่เสร็จไปบาลูกนามยานุกเลพอพาดูอยู่โอเคบาจองชื่อมาพาดูก็อาญาจีขึ้นนี่บาบีจิมานามเอกาฟานันซงคลีมิวเนกาบาชันโอเคบาเปียวันตาบาเลยจิมานามเอกานุกเลพอปะติงเบกะบาကျမနာမည်ကတော့အဲလီအဲလစ်ပူပါနော်ဖာရူကဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အာစင်ကာပူနိုင်ငံမှာရှိတဲ့အချင်းတွင်မှာကျွန်တော်တို့เนาะဖျားသခင်ကိုအတူတကဝေပြုကိုးကွယ်ဖို့ရန်ကျွန်တော်တို့ EMCF အသင်းတော်ကိုမိမိရဲ့မိခင်အသင်းတော်အဖြစ်သတ်မှတ်ပြီးတော့เนาะလာရောက်ပါဝင်နိုင်ကြောင်းအထူးပဲဖိတ်ခေါ်တယ်ကျွန်တော် EMCF ကျွန်တော်တို့ Elim เนาะဒီ membership member ဝင်ခြင်းနဲ့ဆိုရင်လည်းအသင်းသားအဖြစ်ပေါ့เนาะဝင်ခြင်းနဲ့ဆိုရင်လည်းကျွန်တော် membership form နေကျွန်တော်တို့အာရှများထံမှာတောင်းပြီးတော့ဖြည့်ပြီးတော့ဝင်နိုင်တယ်ဆိုတဲ့အကြောင်းလည်းကျွန်တော်တည်င်းကောင်းပေးခြင်းပါတယ်လို့ကျေးဇူးတင်နေအခုချိန်မှာကျွန်တော်တို့ဆက်လက်ပြီးတော့ဘုရားသခင်ကိုလှူတော်ငွေအားဖြင့်ဝေပြုကိုးကွယ်ဖို့ဖြစ်ပါတယ်လို့ကျွန်တော်အလှူတော်ငွေအတူတကွာဆက်ကပ်ကြပါစို့တန်ရှင်မြတ်တော်မူသောကောင်းကင်ဘုံရှင်ဖာကိုတော်သခင်ယေရှုတန်ရှင်သောဝိညာဉ်တော်ဖျာကျေးဇူးတော်ပေါင်းကိုတပန်ပြန်လဲချီးမွမ်းပါ၏နာမတော်မြတ်ကိုပြန်လဲချီးမြှောက်ပါ၏ယနေ့ကိုတော်ပြင်ဆင်ဖို့ဆောင်ပေး၍ကိုတော်ရဲ့ဘိမှန်တော်အသင်းတော်ကိုလာရောက်နိုင်ရတဲ့ခွင့်ပေးသောကြောင့်ကိုတော်ကိုကျေးဇူးတင်နေယနေ့ဒီတိုင်းသာသမီတို့ကောင်းမွန်စွာအသက်ရှင်နေထိုင်နိုင်ရသောကြောင့်ကျေးဇူးတင်နေကိုတော်တာလင်သာသမီတို့အတွက်လိုအပ်တဲ့စာဝတ်နေရေးပြင်ဆင်ထောက်ပံ့ပေးနေသောကြောင့်ကျေးဇူးတင်နေနေ့တိုင်းစားသောက်ရတဲ့အစားအစာနေ့တိုင်းဝတ်စားရတဲ့ဝတ်စားမှစ၍သုံးဆွဲရတဲ့ငွေချေးမှစ၍ကိုတော်ကျေးဇူးတော်ပေါင်းကိုပြန်လဲချီးမွမ်းပါတယ်ဒီနေ့ကိုတော်ကိုကိုယ်ပွင့်လာတဲ့ခါမှလည်းသာသမီတို့လက်ချီတက်တက်မဟုတ်ဘဲနဲ့ဤလူတော်ငွေအားဖြင့်ကိုရောကိုဝေပြုကိုးကွယ်ပါတယ်သာသမီတို့ဝေပြုကိုးကွယ်တဲ့ဤလူတော်ငွေကိုရောလက်ခံတော်မူပါပါဝင်ကြတဲ့သာသမီတို့အူးချင်းစီတိုင်းပေါ်မှာလည်းဘုရားသခင်ကကောင်းချီးမင်္ဂလာဖြာဖြာတို့သည်တာ၍စီစဉ်စေတော်မူပါသခင်ယေရှုနာမ၌ဆုတောင်းဆက်ကပ်အပ်နှံပါれပါအာမင်အာမင်ကျွန်တော်အလူတော်ငွေကောက်ခံနေချိန်မှာကျွန်တော်ခြေညာစရာအများကိုနည်းငယ်ခြေညာခြင်းပါတယ်ကျွန်တော်တို့အလှူတော်ငွေနဲ့ပတ်သက်ပြီးတော့ဥစွာခြေချခြင်းပါလေကျွန်တော်တို့ဒီအညိုရောင်စာအိတ်လေးတွေနောက်ခါကျတော့ဒီအမဲရောင်စာအိတ်လေးတွေနော်ဆယ်ဖို့တဖို့အလှူငွေနဲ့ကျွန်တော်မေရှင်အတွက်ကျွန်တော်ထည့်တဲ့အခါမှာဒီစာအိတ်လေးတွေမှာကျွန်တော်တို့မိမိနာမည်တို့အမောင့်တို့နော် contact တို့ရေးတဲ့အခါမှာမြန်မာလိုမရေးပေးဖို့လို့အင်္ဂလိပ်လိုပဲရေးပေးဖို့လို့သူပဲမြတ်တာရက်ခံပါတယ်လို့ကျေးဇူးတင်နေကျွန်တော်တို့ဒီနေ့ဆိုရင်ဒါဇွန်လရဲ့ပထမဆုံးအပတ်ဆိုတော့ဒီဇွန်လဒီတောက်ကြနေပုံမှန်ဆိုရင်တော့တောက်ကြနေပေါ့နော်ဒါပေမဲ့တချို့ကဲလ်ဆဲတွေကတော့ဂျာတာပရင်းနေရှိတယ်တချို့ကဲလ်ဆဲတွေကတော့ဆက်နေနေရှိတယ်ဒါပေမဲ့ဒီအပတ်မှာကျွန်တော်တို့ကဲလ်ဆဲတွေ official ပြန်ပြီးတော့စပြီးဆိုတဲ့အကြောင်းကျတော့တင်ကောင်းပါချင်ပါတယ်လို့ထပ်ပြီးတော့တင်ကောင်းတာပြီးခဲ့တဲ့အပတ်ကလည်းကျွန်တော်ချိန်ညာသလိုပါပဲကျွန်တော်တို့ဒီအပတ်မှာဒီအပတ်မှာအခုလာမယ့် Sunday ပေါ့နော်အခုလာမယ့် now the best sunday 9 july မှာကျွန်တော်ဒီဒီတနင်္ဂနွေနေ့မှာကျွန်တော် service အပီးနေ့လယ်စာစားပြီးမှာကျွန်တော်တို့ဒီ sunday sale ပေါ့နော်ဒီပါလဲ kale sale အသစ်ကျွန်တော်ဖွင့်နေဆိုရှိတယ်ဆိုတဲ့အကြောင်းကျွန်တော်တနင်္ဂနွေပါခြင်းနဲ့အကြောင်းမျိုးမျိုးကြောင့်ကျာသာပရိတို့တောက်ကြတို့စနေနေ့တို့မှာမိမိလက်ရှိရှိတဲ့ဒီ kale sale တွေမှာတွားရောက်မပါဝင်နိုင်တဲ့သူတွေကျွန်တော်ဒီ sunday sale မှာလာရောက်ပါဝင်နိုင်ကြောင်းကျွန်တော်သူပဲတင်ကောင်းပေးချင်ပါတယ်လို့เนาะဒီ Sunday sale ကိုဥဆောင်မဲ့သူကတော့ဆရာကိုအောင်နဲ့အမအမထာထူတို့ဖြစ်ပါတယ်လို့ဆိုတော့ဆရာကိုအောင်နဲ့အမအမထာထူအစင်ပြည့်တယ်ဆိုရင်ကျွန်တော်တို့အတင်းတော်ကနေပြီးတော့ဒီ sale အတွက်ကိုအောင်ကတော့ sale leader ဖြစ်တယ်အမမထာထူကတော့assistant sale leader အနေနဲ့ဒီ sale ကိုဥဆောင်ပေးသွားမှာဖြစ်တယ်ဒါကြောင့်မလို့ဒီ
cell leader နဲ့ assistant cell leader ကိုဒီ Sunday cell အတွက်ကျွန်တော်တို့ဆူတောင်းပေးချင်တာဖြစ်ပါတယ်လို့ဟုတ်ကဲ့ဒါကြောင့်မလို့အဆင်ပြေတယ်ဆိုရင်ရှေ့ကိုထွက်လာခဲ့ပေးပါဒီ cell leader နဲ့ assistant leader စောင့်နေတဲ့အချိန်မှာကျွန်တော်ဆက်လက်ပြီးတော့ကြီးညာစရာများကိုကြီးညာသွားမှာဖြစ်ပါတယ်ကျွန်တော်ဒီအဲ့ဒီ9ဂျွန်လိုင်းမှာပဲကျွန်တော်တို့ EMCF က cell အသစ်တစ်ခုစတယ်လို့ပဲကျွန်တော်တို့ဒီ Elin main church ကနေလဲကျွန်တော်တို့ဒီChristian education နော်ဒီကျမ်းစာသင်တန်းပေါ့မြန်မာလို့ဆိုကျမ်းစာသင်တန်းသင်တန်းရှိတယ်သူကတနာ yı ခွဲကနေပြီးတော့ PowerPoint လေးအစဉ်ပြင်ထိုးပေးပါတနအိခွဲကနေပြီးနှစ်လေတနအိခွဲကနေပြီးသုံးနာရီတည်းဖြစ်တယ်ကျွန်တော်ဒီ Elin Main Church ကပါစတာ Peter Louis ကနေပဲသူတင်ပေးมาဖြစ်တယ်ကျွန်တော်တို့ဒီဒီကျမ်းစာကိုဘလို့လေ့လာရမလဲဆိုတဲ့ခေါင်းစဉ်နဲ့သူကျမ်းစာကိုသင်มาဖြစ်တယ်เนาะဒါကြောင့်မလို့ဒီမှာဒါကခေါင်းဆောင်တွေပဲအဓိကမဟုတ်ဘူးခေါင်းဆောင်တွေအတွက်ပဲမဟုတ်ဘူးအကုန်လုံးအတွက်ဖြစ်တယ်ပါဝင်နိုင်တဲ့သူများเนาะပါဝင်ကြဖို့ဖိတ်ခေါ်ခြင်း ਨੇ ဆိုတော့နောက်တစ်ခုကတော့ကျွန်တော်ဇွန်လပြီးတဲ့ခါမှာကျွန်တော် August 28ရက်နေ့မှာကျွန်တော်တို့ EMCF အသင်းတော်ရဲ့26နှစ်မြောက် anniversary အစီအစဉ်ရှိပါတယ်လို့ဒါကြောင့်မလို့ဒီ26နှစ် anniversary မှာလည်းကျွန်တော်တို့ဒီပါဝင်နိုင်ဖို့ကျွန်တော်သူပဲကူတွေကဖိတ်ခေါ်တယ်ပါဝင်ဖို့ဆိုတာကတော့မိမိကိုယ်တိုင်မဟုတ်ပဲမိမိရဲ့တငယ်ချင်းတွေမိမိရဲ့မိတ်ဆွေတွေအထူးသဖြင့်ခရစ်တော်ကိုမသိသေးသောသူတွေကယ်တင်ခြင်းမရသေးသောသူတွေကိုဖိတ်လာပေးဖို့ကျွန်တော်သူပဲဒီနေရာကနေတိုက်တွန်းချင်ပါတယ်လို့ကျွန်တော်တို့ anniversary လုပ်တဲ့အခါမှာ26နှစ်တိုင်ဖခင်တခင်ဒီ EMCF ကိုပို့ဆောင်ပေးတဲ့အရာများကိုကျေးဇူးတော်ချီးမွမ်းခြင်းတသက်မဟုတ်ဘဲနဲ့ပျောက်ဆုံးသောဝိညာဉ်ပေါင်းများစွာကိုကောင်းကင်နိုင်ငံကိုပြန်လည်ပို့ဆောင်ပေးဖို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့မိမိနားမှာတယောက်ရှင်တယောက်နှစ်ယောက်ရှင်နှစ်ယောက်ဆယ်ယောက်ရှင်ဆယ်ယောက်เนาะကျွန်တော်လက်လန်းပြီးသမျှကျွန်တော်ဖိတ်လာပေးဖို့ကျွန်တော်ဖိတ်စာလေးတွေကိုလည်းကျွန်တော်တို့ now a pat လောက်မှာကျွန်တော်တို့ ready ဖြစ်အောင်ကျွန်တော်ပြင်ဆင်ထားပေးမယ်ဖိတ်စာလေးတွေရတဲ့အခါမှာလည်းကျွန်တော်တို့ကဖိတ်စာလေးတွေနဲ့ဝေပြီးတော့ဖိတ်နိုင်ဖို့လို့ပေါ့เนาะကျွန်တော်အခုချိန်လေးကနေပြီးတော့တိုက်တွန်းနှိုးဆော်ပါတယ်ဒိုင်းနာမကကျွန်တော် anniversary လုပ်တဲ့အခါမှာလုပ်တဲ့အခါမှာကျွန်တော်တို့ဒီစာဆောင်နေနှစ်တိုင်းထုတ်ပါတယ်ဆိုတော့စာဆောင်ထဲမှာ wood to เนาะဒါဆောင်းပါအဲကပြာကတ်တွန်းလေးတွေပါအမှာဖြစ်တယ်ဒါကြောင့်မလို့မိမိရဲ့တသက်ခံချက်တွေတော်လကောင်းเนาะမိမိကိုဖျားခင်တိုးထီးတဲ့အရာမိမိရဲ့ခက်ခဲတွေဖျားခင်ဖြည့်ရှင်းပေးတဲ့အရာမှစ၍မိမိဘလို့ကဲ့တင်ခြင်းရတယ်ဆိုတဲ့အရာမှစ၍เนาะဒါလေးတွေကိုကျွန်တော်တို့ရေးသားပြီးတော့ပို့ပေးနိုင်ကြောင်းเนาะဒီမှာဆိုရင်ကျွန်တော်တို့ကမတ်မာလာဒါမဲ့မတ်အေးမြတီတာမတ်အေးမီဆမ်မင်းတို့ရှိကိုပို့ပေးနိုင်ပါတယ်သူတို့ကိုမသိရင်လည်းဆ ्याम ာကြီးရှိကိုဓာတ်ရိုက်ပို့ပေးနိုင်ပါတယ်လို့ဆ ्याम ာကြီးကနေတစ်ဆင့်ဒီစာနယ်စင်စာဆောင်ထုတ်ဝေမဲ့သူတွေရှိကိုပို့ပေးมาဖြစ်တယ်ပေါ့เนาะဆိုတော့ပို့ပေးတဲ့အရာတွေကိုကျွန်တော်တို့ကပြန်ပြီးတော့စာစီစာရိုက်လုပ်ရမှာဖြစ်တယ်စာဆောင်ပြန်ထုတ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အချိန်ယူရမှာဖြစ်တယ်ကြိုတင်ပြီးတော့ပို့ပေးဖို့လို့သူပဲတိုက်တွန်းပါတယ်လို့ဟုတ်ကဲ့နောက်တစ်ချက်ကကျွန်တော်အဲ့28ရက်နေ့ August မှာပဲကျွန်တော်တို့26နှစ်မြောက် EMC anniversary နဲ့အတူယင်းနေချင်းမင်္ဂလာခံယူခြင်းတဲ့သူများမနေ့17နှစ်ရီမှာယင်းနေချင်းမင်္ဂလာရှိတယ်ဆိုတဲ့အကြောင်းလဲကျွန်တော်သူပဲကြေညာခြင်းနဲ့ဒါကြောင့်မလို့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်သခင်ဖြစ်ယုံကြည်လက်ခံပြီးယင်းနေချင်းမခံရသေးသောသူများယင်းနေချင်းခံဖို့ရဲ့အထူးပဲတိုက်တွန်းပါတယ်ဒါကြောင့်မလို့မိမိသိရှိတဲ့ခေါင်းဆောင်များဒါမှမဟုတ်ဆ ्याम ာကြီးကိုတော်လည်းကောင်းကျွန်တော်စည်ရင်ပေးသွင်းပေးပါလို့ကျွန်တော်သူပဲတိုက်တွန်းပါတယ်ဆက်လက်ပြီးတော့ကျွန်တော်ဒီနှစ်ဒီဇင်ဘာเนาะ2023ဒီဇင်ဘာ5ရက်နေ့ကနေ6ရက်နေ့ထိကျွန်တော်ဒါကတော့ EMCF ကနေဥဆောင်တာမဟုတ်ဘူးကျွန်တော် main church Elim ကနေပြီးတော့ဥဆောင်တဲ့ကျွန်တော် family camp เนาะဒီ Elim family camp ဖြစ်တယ်ကျွန်တော်တို့ဒီ KL မှာသွားပြီးတော့4ရက်3ရက်8ပေါ့เนาะ4ရက်3ရက်8KL KL မှာသွားမှာဖြစ်တယ် Sunway Putra Hotel မှာကျွန်တော်လုံးမှာဖြစ်တယ်ဆိုတော့registration လုပ်ဖို့တွေကကျွန်တော်ထပ်ပြီးတော့ကြေညာပေးมาဖြစ်တယ်အခုချိန်ကြေညာတာတော့တချို့လူတွေအတွက်ခွင့်နေပါတယ်ကြိုယူရမယ့်သူတွေအတွက်ကြိုယူဖို့လို့ကြိုပြီးတော့ arrange လုပ်ထားနိုင်မို့ကြေညာပေးတာဖြစ်ပါတယ်လို့ကျေးဇူးတင်တယ်အခုဆရာကိုအောင်နဲ့အမထာထုတို့လည်းရောက်လာပြီဖြစ်တယ်ဆိုတော့တို့အတွက်ကျွန်တော်တို့အသင်းတော်ကနေဒီ Kelsey Sunday Cell အတွက်ပေါ့နော်ပြန်ဆူတောင်းပေးချင်တာဖြစ်တယ်ဒါကြောင့်မလို့အရှိကိုထွက်လာပေးဖို့ဖိတ်ခေါ်ပါတယ်ဆူတောင်းဆက်ကပ်ပေးဖို့အတွက်လည်းဆရာမကြီးကိုဖိတ်ခေါ်ပါတယ်
ဟုတ်ကဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းနေနော်ဘုရားသခင်ဒီကောင်းမြတ်တော်ဘုရားသခင်ဖြစ်တယ်ကျွန်တော်တို့အမြဲတမ်းအကောင်းဆုံးသောအရာကိုအမြဲတမ်းပြင်ဆင်ပေးတော်ဘုရားဖြစ်တယ်ဘုရားသခင်ကောင်းမြတ်ကြောင်းကျွန်တော်တို့ဘယ်နှယောက်ခံစားလဲလက်လေးထောင်ကြည့်အောင်နော်ကျွန်တော်ယုံကြည်တယ်အားလုံးဖြစ်မယ်လို့ယုံကြည်တယ်မနေ့အရာထားတဲ့ချိန်ကနေစပြီးကျွန်တော်တို့ဘုရားသခင်ကောင်းမြတ်ကြောင်းခံစားရတာဖြစ်တယ်အခုဒီနေ့လည်းခုနနော်ကျွန်တော်တို့ Champion ကြီးညာသွားတဲ့အတိုင်းပဲအသင်းတော်မှာကျွန်တော်မြေနဲ့ဝိညာဉ်စာကိုကာယနဲ့ဆက်ဆိုင်တဲ့စာရင်းမြေနဲ့ကျွေးမွေးလေးရှိတယ်။ဝိညာဉ်စာအတွက်ကျွန်တော်စန်နေစာပြီးရှိတယ်လို့စန်နေနေ့လယ်မှာလည်းအခုအစ်စ်ပေါ့နော်ကက်ဆယ်အစာပြုမှာဖြစ်တယ်။အဲ့ကက်ဆယ်ကကျွန်တော်တို့ဒီညနေမှာလုပ်တဲ့ကက်ဆယ်လက်ဆက်နေတိုင်းသူတို့တပုံစံနဲ့သွားမှာဖြစ်တယ်။နော်ကျွန်တော်တို့လက်ရှိမှာကျွန်တော်တို့ကက်ဆယ်၅ခုရှိတာဖြစ်တယ်။ဘိုလေးကဲဆောက်ရှိတယ်ဘုကင်ပတောက်ကဲဆောက်ရှိတယ်ပြီးတဲ့ခါကျတော့ကိုဆရာကိုအောင်မဲဦးဆောင်နေတဲ့ Westlight ကဲဆောက်ရှိတယ်ပြီးတဲ့ Upper Serangoon Crescent ကဲဆောက်ရှိတယ်ပြီးတော့ပုံကိုကဲဆောက်ရှိတယ်အခုဒါဖျားเจ้าမှာပေါ့နော်ကဲဆောက်နောက်တစ်ခုကညဘက်တွေထွက်လို့မရတဲ့လူတွေအတွက်ပြီးတော့ကိုရဲ့ကဲဆောက်နေမှာလဲကဲဆောက်တကယ်လို့လွတ်သွားလို့ lesson လေးမလွတ်ချင်ဘူးဆိုလို့ရှင်လဲပါဝင်လို့ရတယ်ဒါပေမဲ့အဓိကကတော့ဘယ်ကဲဆောက်မှညဘက်မပါဝင်နိုင်တဲ့သူတွေအတွက်အဓိကပေါ့နော်ရွယ်ပြီးတော့အစာပြုမဲ့ကဲဆောက်ဖြစ်ပါတယ်လေဝိညာဉ်အစာအတွက်เนาะကျွန်တော်တမာကျန်းစာကိုစနစ်တကျလေ့လာခြင်းဖြစ်တယ်ကက်ဆယ်ဒီမှာကျွန်တော်တို့ခေါင်းစဉ်သွားပြီးတမာကျန်းစာကိုစနစ်တကျလေ့လာတာဖြစ်တယ်အဲ့အတွက်ကြောင့်မို့ဆရာကိုအောင်ဆိုလို့ရှိရင်လည်းသူဝက်စလိုက်ကက်ဆယ်မှာလည်းဆောက်လီတာဒီမှာလည်းဆောက်လီတာတစ်ခုပေါ့နော်ကိုင်မှာဖြစ်တယ်ပြီးတော့မာထာထုဆိုလို့ရှိရင်လည်းအပါဆရငွန်းခရက်ဆယ်မှာလည်းသူ ACC เนาะ Assistant ကက်ဆယ်လီတာဖြစ်တယ်ဒီမှာလည်း Assistant ကက်ဆယ်လီတာဖြစ်တယ်သူနှစ်ခုမှာတာဝန်ယူတာဖြစ်တယ်ဒီနှစ်ခုတည်းမဟုတ်ပါဘူးသူဆိုလို့ရှိရင်လည်းအာရှမှာလည်းเนาะတာဝန်ယူထားတယ်နော်အကူအောင်ဆိုလို့ရှိရင်ချက်ပြုတ်ရေးမှာ e cafe မှာလည်းသူတို့တာဝန်တွေယူထားရတယ်ဆိုဖျားသခင်ကိုချစ်တဲ့အခါမှာဖျားသခင်နိုင်ငံတော်အတွက်အသက်တာကိုဆက်ကတ်တဲ့အခါမှာတနေရာတည်းတစ်ခုလည်းမဟုတ်ပါဘူးအများကြီးကျွန်တော်တို့ပါဝင်နိုင်တာဖြစ်တယ်ကိုခွန်အားရှင်ရှိသလောက်နော်ကိုအချိန်ပေးရင်ပေးနိုင်သလောက်ကိုပါဝင်တဲ့အခါမှာတိုးပွားစေမှာဖျားသခင်တိုးပွားစေမှာဖြစ်တယ်နော်အဲ့တကြောင့်ဖျားသခင်ယေရှုတော်ချီးမွမ်းနေဆိုတော့ဒီမှာတို့ဒီနေ့သူတို့ညောင်းဆူတောင်းဆက်ကပေးခြင်းတယ်လို့အဲ့အတွက်ကြောင့်မို့နောက်ထပ်ဒီမှာရှိတဲ့ကက်ဆယ်လီဒါများနော်စီစံကက်ဆယ်လီဒါများရှုပ်ထွက်လာပေးပြီးတော့လက်ကိုတင်ပေးကြပါလို့သူတို့ပေါ်မှာကျွန်တော်ဆူတောင်းပေးအောင်သူတို့တာဝန်တွေအများကြီးရှိပါတယ်တော်ဝင်မရှိလို့နော်အားနေလို့စက္ကတာမဟုတ်ပါဘူးလို့နော်အများကြီးအများကြီးတော်ဝင်နေရှိတဲ့ထဲကနေဘုရားသခင်ကိုချစ်တဲ့အတွက်ကြောင့်မို့ဘုရားရှင်နိုင်ငံတော်အတွက်အသက်တော်စက္ကချင်းဖြစ်တဲ့နောက်ထပ်လည်းကျွန်တော်ဘုရားသခင်လိုတော်ရှင်ကဲဆက်တွေအများကြီးထပ်ဖွင့်ချင်ပါသေးတယ်နော်ကျွန်တော်စက္ကမဲ့လူဒီမှာရှိနေကြတာဖြစ်တယ်နော်အားလုံးရှိနေကြတာဖြစ်တယ်လို့အဲ့တဲ့ကြောင့်မို့ကျွန်တော်တက်တာလေးကိုပြန်ပြီးစက္ကအနှံ့ဖို့အတွက်နော်သူတို့နှစ်ယောက်တက်ကျွန်တော်အထူးဆုတောင်းပေးခြင်းနဲ့ပရိသတ်ကြီးကိုလည်းလက်ကိုဆန္ဒန်းပေးပါhallelujah hallelujah hallelujah ဖာဖျားသခင်ယေရှုတင်တယ်ဒီနေ့မှာကိုရောရှင်ဖျားအိုးကက်ဆယ်အတိအိုးကိုရောရှင်ဖျားအသင်းတော်မှာဝိညာဉ်အစာကျွေးမွေးဖို့အတွက်ဟိုပြင်ဆင်တဲ့ခါမှာဒီကက်ဆယ်မှာဥဆောင်ပေးမဲ့ဆရာကိုအောင်ယေရှုဖျားနာမနဲ့ကောင်းချီးပေးတယ်ဖျားဟုတ်ချစ်တော်သားဖြစ်တယ်ဖျားသခင်နိုင်ငံတော်တဆတဲ့တပိုးအစွမ်းကုန်အသုံးတော်ခံနေတော်သားလည်းဖြစ်တယ်အိုးကိုရောသူ့အနေနဲ့ခွန်အားရှိရမဟုတ်ပါသူလုံနိုင်ရမဟုတ်ပါအိုးကိုရောရှင်သူတတ်နိုင်တဲ့အရာများကိုသူတွေစက်ကနေချင်းဖြစ်တယ်ကိုရောလက်တော်ထက်အနံ့ပါတယ်ထိုနည်းသူဆိုပါပဲကိုရောဒီမှာရှိတဲ့အိုးဆီယမထာထုယေရှုဖျားနာမနဲ့ကောင်းချီးပေးတယ်ဖျားဟုတ်ချစ်ရအိုးကိုရောရှင်ပေးတော်အခွန်အားအချိန်တိုင်းအစွမ်းစမြောက်ကိုရရှင်နိုင်ငံတို့အတွက်အသုံးပြုနေတော့တမီးလည်းဖြစ်တယ်ကိုရောဒီသားနဲ့တမီးကိုရရှင်ကောင်းချီးပေးပါအသုံးပြုပါဟိုသူတို့အားဖြင့်ကိုရရှင်ဖျားများစွာတော့သူများဒီဝိညာဉ်အစာကိုစားရပါမိကြောင်းလည်းကိုရှင်လက်တော်ထဲမှာစက္ကန့်န်ဆူတောင်းတယ်ကိုရောလက်တော်ထဲမှာအနံ့ပါတယ်သူတို့မတတ်နိုင်တဲ့ယာမှာကိုရောဒီခွန်အားပေး၍ကိုရရှင်နှုတ်ကတော်တရားတော်ရေကိုသူတို့ရဲ့နှုတ်အားဖြင့်ဟိုစီးစင်းစေပါမိကြောင်းသူတို့အသက်တာအပြင်ကိုရရှင်မြစ်တာကိုကိုရရှင်များစွာတော့သူများဒီခံစားနိုင်ပါမိကြောင်းကိုရရှင်လက်တော်ထဲမှာစက္ကန့်န်ဆူတောင်းနေအလိုတော်နဲ့ဂျန်စီတော်တိုင်းကိုရရှင်အသုံးပြုတော်မူပါဘုန်းတော်နဲ့နိုင်ငံတော်တို့ဖြစ်စေတော်မူပါယေရှုဖျားနာမ၌ကောင်းကြီးပေး၍ကိုရရှင်ဖျားဟိုဆရာကိုအောင်နဲ့မထားထူကိုရောလက်တော်ထဲပြန်လဲစက္ကန့်န်တဲ့ခါမှာသာရောသခင်ယေရှုဖျားနာမနဲ့စက္ကန့်န်ပြီးသူတို့အားဖြင့်ကိုရောရှင်ပြာတူပွားစီလာမဲ့ကောင်းချီးပေးမဲ့ကိုရောရှင်ပြာတင်းစကဲဆောက်တက်မဲ့ကဲဆောက်မမ်ဘာမြောက်လဲဂျိုဒီမီကောင်းချီးပေးပါတယ်အတီးတီးအသက်တာမှာဝိညာဉ်ဆောက်ပြေဝဆောက်ခံစားပြီးကိုရောနှုတ်ပတ်တရားတော်ကိုစနစ်တကျခံယူရင်းနဲ့ကြီးထွားလာတော့ယုံကြည်သူများဖြစ်စေပါမိကြောင်းယေရှုဘုရားနာမနဲ့စက္ကန့်နဲ့ဆုတောင်းပါရဲ့ဖာ
ရှုကျမတို့နောက်တစ်ခုကတော့အတင်းတော်မှာပြောင်းလဲလာတဲ့လူတွေအတွက်ပေါ့နော် follow up တင်ဒန်းကတော့ကျမတို့အများအားဆက်ပြီးရှိနေမှာဖြစ်ပါတယ်လို့ follow up တင်ဒန်းကအထူးသဖြင့်ကျမတို့ပြောင်းလဲလာတဲ့ခုဆိုရင်မဇင်မာဆိုလို့ရှိရင်ကိုဂျွန်ကို1 to 1 follow up တင်တဲ့ပေးနေတယ်ကျမတို့ follow up တင်တဲ့တင်မဲ့ဆရာဆရာမတွေလည်းအများကြီးလိုတာဖြစ်တယ်ဆရာမမမိုးတို့မှစာရွက်သူတို့ဆက်ကပ်ပါတယ်လိုအပ်လို့ရှိရင်သူတင်ပေးမဲ့လူအများကြီးရှိတယ်အဲ့အတွက်ကြောင့်မို့ကျမတို့ follow up တင်တဲ့မှာလည်းနောက်ထပ်เนาะကျမတို့1 to 1မဟုတ်ဘူးနောက်အများကြီးပြောင်းလဲလာလို့ရှိရင်ကျမအတန်းလိုက်လဲဆက်ပြီးတော့เนาะကျမတို့တွားဖို့အတွက်ရှိပါတယ်လို့အဲ့အတွက်ကြောင့်မို့ follow up တင်တဲ့နေလည်းမပြတ်မကွက်ပေါ့เนาะတက်နေတဲ့လူလည်းဆက်ပြီးတက်ပါเนาะကျမတို့တွားရမယ့်ချိန်တွေအများကြီးရှိတယ် follow up တင်တဲ့ follow up တင်တဲ့တတ်တာဖြစ်တဲ့ guestကဲဆက်တတ်ဖြစ်တယ်မတူပါဘူးကဲဆက်ရာ lesson လိုက်သွားတာဖြစ်တယ် follow up တင်တဲ့ကတော့ကျမတို့ယုံကြည်ခြင်းရဲ့အခြေခံအုတ်မြစ်ကိုနော်တင်ကြားပေးနေတာဖြစ်တယ်အဲ့အတွက်ကြောင့်တတ်တတ်စီဖြစ်ပါတယ်လို့အဲ့အတွက်ကြောင့်မအရောက်တိုင်းကိုလည်းယေရှုဖျားနာမှာလည်းကောင်းကြီးပေးတယ်အသက်တာတည်တူလည်းပြန်လည်ပြီးဆက်ကအနံ့ပြီးတော့ဖျားခြင်းအသုံးတော်ခံဖို့အတွက်အရောက်တိုင်းကိုဖိတ်ခေါ်ပါတယ်လို့ယေရှုတည်းနဲ့ကျေးဇူးတင်တဲ့ဆက်ကတ်တဲ့ဆရာဆရာမနဲ့ဒါမကဆွတောင်းကောင်းချီးပေးသွားတဲ့ဆရာမကြီးကိုလည်းဖျားရှင်သားကြီးကောင်းချီးပေးပါစေ။ကျွန်တော်တို့ကိုအောင်ဆိုရင်ဒီဆရာမဆော့ဆော့ကြီးညာသွားတယ်လို့ပဲသူက sell နှစ်ခုကိုသူ lead လုပ်နေတာဖြစ်တယ်။အခုနှစ်ခုတစ်ခုကတော့လက်ရှိ Westlife ပေါ့နော်။တစ်ခုကတော့အခုလာမယ့် Sunday မှာလုပ်မယ်sell ဖြစ်တယ်။ဒါနာမကဆိုကျွန်တော်တို့နေ့တိုင်းနေ့တိုင်းဖျားရှိခိုးပြီးတဲ့အခါမှာ service ပြီးတဲ့အခါမှာเนาะစားတဲ့နေ့လေစားကအများသောအပတ်တွေတိုင်းမှာသူ့ရဲ့လက်ရာတွေပဲဖြစ်တယ်အဲဆိုတော့ဒီကိုအောင်ရဲ့စက္ကချင်းပေါ်မှာဖျားရှင်တာကြီးကောင်းချီးပေးပါစေဆိုတော့ဟိုတခါလေကြာရင်တချို့လူတွေကပြင်တတ်တယ်အများကြီးဒီလူတယောက်ပဲအများကြီးကောင်းကြီးတွေယူနေတယ်နော်မဟုတ်ပါဘူးဖျားသခင်ရဲ့ကောင်းကြီးကယူလို့မကုန်ပါဘူးဘယ်သူမဆိုဝင်ယူလို့ရပါတယ်လို့ပြောချင်တာကတော့ကျွန်တော်တို့အမှုတော်ထဲမှာနော်အခန်းကဏ္ဍတွေများစွာရှိပါတယ်ဆိုတော့လည်းဆရာမကြီးကြီးညာသွားတဲ့အတိုင်း follow up လက်စစ်တွေမှာတင် जा ပေးနိုင်မယ့်ဆရာဆရာမတွေလို့တလို့ပဲကျွန်တော် e-cafe မှာလည်းလူတွေလို့ပါတယ်အာရှမှာလည်းလူတွေလို့ပါတယ်ကျွန်တော်တို့နောက်ဆုံးကျွန်တော်ဒီကြီးညာတဲ့ဒီ MC မှာမစပြေပေါ့နော်ကျွန်တော်လူတွေလို့တာဖြစ်တယ်ဒါအေဝင်ဂလီသွားတဲ့ခါမှာလည်းကျွန်တော်လူတွေလို့တာဖြစ်တယ်ကျွန်တော်တို့ဂန္နာတိုင်းမှာကျွန်တော်လူတွေအများကြီးလို့တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဖျားခင်ထမ်းမှာကောင်းချီးမင်္ဂလာကိုများစွာလိုချင်တဲ့သူတွေဖျားခင်အမှုတော်ထဲမှာဂန္နာများစွာရှိတယ်မိမိပါဝင်နိုင်တဲ့ကနကနေเนาะကိုတိုင်းကိုကြเนาะပါဝင်ဖို့လို့ကျွန်တော်ထူပဲဒီညနေထပ်ပံပြီးတော့တိုက်တွန်းပါတယ်လို့ယေရှုတင်နေဒီနေ့မှာလဲကျွန်တော်တို့ဝိပုကိုးကွယ်ခြင်းစီစဉ်ပြီးတဲ့အခါမှာနေ့လယ်စာအပြင်ကိုအောင်ချက်ပြုတ်နေတော့ဖြစ်တယ်ဆဆွားခဏတက်လာတာဆိုတော့ဒီနေ့နေ့လယ်စာကိုယေရှုတော်ချီးမွမ်းနေညီမငယ်ရတော့ညီမငယ်မတ်လာတင်လက်မတ်လာတင် sorry เนาะကျွန်တော်အတန်ထွက်သိမ့်မမှန်တောင်းပန်ပါတယ်ညီမငယ်ဖြစ်တယ်လို့ဒါကြောင့်မလို့အတင်းတော်ကနေပြီးတော့ပြန်ပြီးတော့ဆူတောင်းကောင်းကြီးပေးချင်တာဖြစ်တဲ့ကြောင့်ရှေ့ကိုထွက်လာပေးဖို့ဖိတ်ခေါ်ပါတယ်ဆူတောင်းဆက်ကပ်ပေးဖို့ဆူတောင်းကောင်းကြီးပေးဖို့ဆရာမကြီးကိုလည်းတဖန်ပြန်လဲဖိတ်ခေါ်ပါတယ်ကျမတို့အတွက်ဒီနေ့နေ့လဲစပါတော့ဝိညာဉ်စာစပြီးတဲ့ခါမှာကိုကာယနဲ့ဆက်ဆိုင်တဲ့စာတွေလှူဒန်းတဲ့သမီးဖြစ်တယ်ကျမတို့မတည့်ရက်ကြမလားเนาะထိုင်နေပြင်တရားဒေသနာချိန်မှာကျမတို့ထိုင်ရအောင်ဖြစ်တယ်မတည့်ရက်ပြီလက်ကိုဆန်တန်းပြကောင်းကြီးပေးဖို့တက်ဖြစ်တယ်လားတရားလို့မြဲတဲ့အာရှကဏ္ဍမှာလဲဆက်ကနေတဲ့သမီးဖြစ်တဲ့အတွက်ကြောင့်မို့အာရှဖွဲ့ကလူတွေလက်တင်နိုင်တဲ့လူရှေ့ထွက်လာပေးပါလို့အာရှကောင်းဆောင်များမှာစရွေးအာရှဖွဲ့လူတွေထွက်လာနိုင်တဲ့လူတွေလာပြီးထွက်လာပေးပါလို့เนาะသူတို့အာရှဖွဲ့တွေလည်းဖျားတောင်သူများတဲ့ဆော့ပြီးလာပါတယ် worship team လို့ပဲเนาะသူတို့ဆော့ဆော့လာတယ်အသက်တော်ဆက်ကတ်ကြတယ်သူတို့ပါဝင်ကြတယ်ဒီနေ့မှလည်းသူအားဖြင့်เนาะဖျားသခင်ပေးတဲ့ကောင်းချီးမင်္ဂလာဖြင့်ကျမတို့နေ့လည်းစာတုံးဆောင်ရမှာဖြစ်တယ်ဘာအတွက်ဂျေဇုတော်ချီးမွမ်းတယ်လဲလို့မေးတဲ့အခါမှာသူမွေးလာဖြစ်တယ်တဲ့ဒီလာမွေးလာအတွက်เนาะသူဂျေဇုတော်ချီးမွမ်းခြင်းဖြစ်ပါတယ်လို့အတူတူကဆုတောင်းပေးရအောင်Hallelujah, Hallelujah, Hallelujah, ဖခင်သခင်ယေရှုတင်နေ။အိုးကိုရောကောင်းမြတ်ပါတယ်။ကိုရောဟာမနေ့ယနေ့နောက်ကလည်းမပြောင်းမလဲတဲ့ဖခင်သခင်ဖြစ်တယ်။ဒီနေ့မှလည်းချစ်တော်သမီးလာတဲ့အနေနဲ့ဖခင်ကိုချစ်၍အိုးကိုရောရှင်ကောင်းမြတ်ခြင်းခံစားရပြီးတော့ကိုရောယနေ့
ကိုရောပေးတဲ့ကောင်းချီးမင်္ဂလာများစွာတဲ့အနေကိုအားလုံးကိုနေ့လဲဆောက်ကျွေးမွေးတဲ့သမီးဖြစ်တယ်ကိုရောကောင်းချီးပေးပါဟိုသူ့ရဲ့ကျွေးမွေးခြင်းကိုသားသမီးများသုံးဆောင်တဲ့အခါမှာကိုရောရဲ့မေတ္တာပွဲကိုသုံးဆောင်တကယ်တော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့သုံးဆောင်ရတော့သူများဖြစ်စေပါအစားစားတဲ့သူဒီလှူဒါန်းတဲ့အခါမှာသူ့ရဲ့ဘန္နာတိုက်ထဲမှာဟိုငွေတွေရော့သွားခြင်းမဟုတ်ပဲကိုရောရဲ့နိုင်ငံတော်တက်စိုက်ပြိုးတဲ့သမီးဖြစ်တဲ့အတိုင်းပဲသူစိုက်ပြိုးတဲ့မျိုးစေ့များရဲ့အစတရာကိုပြန်လဲပြီးရိတ်သိမ်းရတော့သမီးဖြစ်စေတော်မူပါသမီးလာတွေမဆာ၍သူနဲ့သက်ဆိုင်တော်မိသားစုဝင်များအရောက်တိုင်းကိုလည်းယေရှုဖျားနာမနဲ့ကောင်းချီးပေးတယ်။အိုးကိုရောနှစ်စစ်နှစ်တိုင်းဇူလိုင်လရောက်တဲ့ခါတိုင်းသူ့ရဲ့မွေးလရောက်တဲ့ခါတိုင်းကိုရောကောင်းချီးမင်္ဂလာများစွာကိုဒါဝိခံစားရတော့သမီးဖြစ်စေပါ။ကောင်းချီးမင်္ဂလာများစွာအစင်မြဲရေတွက်၍ချီးမွမ်းနိုင်တော့သမီးလည်းဖြစ်စေပါ။သူ့ရဲ့လက်အားဖြင့်ကောင်းချီးတား၍စီးထွက်၍အိုးကိုရောနိုင်ငံတော်နဲ့ကိုရောဘုန်းတော်ကိုဒါဝိထင်ရှားစေတော့သမီးလည်းဖြစ်စေတော်မူပါ။ဒီနေ့သူပေးလှချင်းကိုရောအတိမတ်ပြု၍ကိုရောရှင်ရှေ့မှာမှွေးကြိုင်သောယနတ်အဖြစ်ပူဇော်တဲ့အခါမှာကိုရောဒီသမီးလာတဲ့ပုံမှာသူ့ရဲ့နှုတ်ဖြင့်မရေတွက်နိုင်တော့အိုးသူ့လက်ဖြင့်ဟိုးကိုရောရှင်မတဲဆောင်နိုင်တော့များစွာတော့ကောင်းချီးများချပေးတွန်းလာမှာမိကြောင်းဒါတော့သခင်ယေရှုဖျားနာမှာနဲ့ကောင်းချီးပေး၍စကအနံဆုတောင်းပါယေဖာအာမင်ဟက်ပီဘတ်ဒေးပါမယ်အခုကျွန်တော်နှုတ်ကပတ်တော်မှာသွားခင်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ကြီးညာခြင်းနဲ့ကြီးညာတာတော့မဟုတ်ဘူးကျွန်တော်ဒီလကဒီနေ့ကကျွန်တော်လရဲ့နော်ပထမဆုံးပတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဂျွန်လိုင်းမှာနော်မွေးဖွားတဲ့ညီကိုမောင်မတွေနော်ဂျွန်လိုင်းဘောင်းနေနော်ကျွန်တော်တို့dress suit down ကောင်းကြီးပေးခြင်းနဲ့တစ်ဆက်တည်းမှာပဲကျွန်တော်ဂျွန်လိုင်းမှာ anniversary ကြရောက်တဲ့ဇနီးမောင်နှံများဟိုလေကျွန်တော်တို့အသင်းတော်ကနေပြီးတော့ suit down ကောင်းကြီးပေးခြင်းတာဖြစ်တယ်ဒါကြောင့်မလို့ဂျွန်လိုင်းမွေးနေ့ရှင်များရှိတယ်ဆိုရင်ရှေ့ကိုထွက်လာပေးပါဂျွန်လိုင်းမှာ anniversary ကြရောက်တဲ့သူများရှိတယ်ဆိုရင်ရှေ့ကိုထွက်လာပေးပါလို့ဖိတ်ခေါ်ပါတယ်ဂျွန်လိုင်းဘောင်းဆောညီမငယ်လာတင်လဲပြန်လဲပြီးတော့ထွက်လာလို့ရတယ်နော်ဒါဂျွန်လိုင်းမှာဂျွန်လိုင်းဘောင်းဖြစ်တယ်ဟုတ်ကဲ့ဟဲ့ပါ anniversary ဆောက်ရတော်သူများဂျွန်လိုင်းမှာတိတ်မင်္ဂလာမဆောင်냐ညာရှင်ကောင်းကြီးပေးပါစေကျွန်တော်ဆရာမကြီးကိုပဲတဖန်ပြန်လဲဆုတောင်းကောင်းကြီးပေးဖို့ဖိတ်ခေါ်ပါတယ်လို့ဂျူလိုင်းဘောနာနည်းနည်းနည်းနေတယ်လို့ပဲเนาะဂျူလိုင်းဘောနေများများရှိဖို့ဆုတောင်းရအောင်เนาะပြီးတော့ဂျူလိုင်းလမှာလည်းခုနချမ်းမင်ကျင်ညာသွားတယ်လို့ဒီမှာရှေ့စင်ကောင်များဂျူလိုင်းလမှာမင်္ဂလာဆောင်ကြဖို့အဲသူကပြောရတာဖြစ်တယ်ဂျူလိုင်းလမှာ wedding anniversary နည်းနေတယ်တဲ့เนาะဆိုတော့ကျမတို့ဂျူလိုင်းဘောနေနောက်ထပ်ရှိသေးလားဂျူလိုင်းမှာမွေးဖွားတော့သူများမရှိတော့เนาะဒါဆိုရင်ကျမတို့လက်ကိုပြိတ္တကြီးလက်ကိုဆန္ဒပေးပြီးတော့ဆုတောင်းပေးအောင်เนาะကျွန်တော်တို့ guest leader များရှေ့ထွက်လာပေးပါလာပြီးလက်တင်ပေးပါလို့ guest leader များ hallelujah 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 ဖဖျားခင်ယနေ့အတွက်ကျေးဇူးတော်ချီးမွမ်းနေယနေ့မှလည်းကိုရောဇူလိုင်လမှာမွေးဖွားတော်ချစ်တော်သမီးလာတယ်မှဆာ၍ကျွန်တော်ဟိုဒီနေ့မှမလာမြောက်နိုင်တော့သမီးမြောက်ဇူလိုင်ဘောမြောက်ယေရှုဖျားနာမှာကောင်းကြီးပေးတယ်ထိုနည်းသူဆိုပဲဇူလိုင်လမှာမွေးဖွားတော်ဟိုချစ်တော်သားကြီးဟိုကိုအောင်ခင်မဆာ၍ဟိုဇူလိုင်လမှာမွေးဖွားတော်သားမြောက်လေယေရှုဖျားနာမှာကောင်းကြီးပေးတယ်။အိုးသူတို့တက်တာတီးတီးမှဒီလာဒီကောင်းကြီးခန်းစားရတော့လာဖြစ်စေပါ။ကောင်းကြီးရေတွက်ရတော့လာဖြစ်စေပါ။မမျော်မှန်းနိုင်တော့ကောင်းကြီးများကိုရရှိတော့လာလည်းဖြစ်စေတော်မူပါ။အိုးလူအနေနဲ့ကိုရောရှင်ပြစိတ်နဲ့မကြံစီနိုင်နှုတ်နဲ့မပြောနိုင်တော့ကောင်းကြီးများအိုးဂျူလိုင်ဘောမြပေါ်မှာကိုရောရှင်တာရွေတွန်းလောင်းပေးပါမိကြောင်းလဲဆုတောင်းတယ်။ဒါဒီမကပဲကိုရောဂျူလိုင်လမှာလဲ wedding anniversary ကြာရောက်တော့သူများယနေ့ဗိမ္မာတော့မလာမရောက်နိုင်တော့သူများရှိခဲ့တယ်ဆိုလို့ရှင်လဲသူတို့ရှိတဲ့နေရာမှာကိုရောရှင်ပြကောင်းကြီးပေးပါโอ้ကိုရောရှင် online ကနေခံယူမဲ့သူများပေါ်မှာလဲဇူလိုင်ဘောများပေါ်မှာဇူလိုင်မှာ wedding anniversary ကြာရောက်တဲ့သူများပေါ်မှာလဲကိုရောရှင်ဆရာလာတော့ကောင်းချီးမင်္ဂလာများပြည့်၍ရှန်၍တဲ့၍နှဲ့၍ကိုရောရှင်ဒီသွန်းလောင်းပါမိကြောင်းတားတော်သခင်ယေရှုဖျားနာမ၌ကောင်းချီးပေး၍စက္ကန့်နဲ့ဆုတောင်းပါယေဖာအာမင်လက်ခုပ်တီးပြီးတော့เนาะကျွန်တော်ကောင်းချီးပေးရအောင်ဟုတ်ကဲ့ကျေးဇူးတင်နေ
ဆူတောင်းကောင်းချီးပေးသွားတဲ့ဆရာမကြီးကိုလည်းကျေးဇူးတင်ပါတယ်လို့ဒီနေ့ဆရာမကြီးတော့ထိုင်ထနေနေလေးချင်ငန်းလေးလှုပ်ပေးတာပါเนาะ exercise မလုပ်ဖြစ်မှာဆိုလို့အခုတော့ကျွန်တော်တို့အခုချိန်မှာတော့ဆက်လက်ပြီးတော့ဘုရားသခင်ထံမှာနှုတ်ကပတ်တော်အတွက်အချိန်တိုင်းပေးခြင်းနဲ့ဒါကြောင့်ဘုရားသခင်ထံမှာနှုတ်ကပတ်တော်ကိုတော်လကောင်းတည်ဆောင်လာမဲ့ဆရာမနေတကွာပို့ဆောင်ပေးတဲ့တန်ရှင်သောဝိညာဉ်တော်ဘုရားအားလုံးပဲမတည့်ရက်လက်ခုပ် TV ကြိုဆိုကြပါစို့ဆရာမနဲ့တူမတည့်ရပြီလို့ကျေးဇူးတင်တယ်နော်ဆရာမကြောက်တဲ့ထိုင်ထများသွားပြီဆိုတော့ကျမတို့နှုတ်ကပတ်တရားတော့တက်ကျမတို့ဘယ်လိုလုပ်မလဲနားကိုစွန့်မယ်နှလုံးသားတကားကိုဖွင့်မယ်လောကနဲ့ပတ်သက်တဲ့ຢာတွေကိုရှတ်ဒေါင်းလုပ်မယ်အာမင်ခနာဆုတောင်းကြမယ်ဖဖျားကျေးဇူးတင်တယ်ဒီချိန်တိုင်းအတွက်ကျေးဇူးတင်တယ်နှုတ်ကပတ်တရားတော့အတွက်ကျေးဇူးတင်တယ်ဝိညာဉ်တော်ဖျားကိုရောတိုင်းစကားပြောပါမိကြောင်းအချိန်တိုင်းလုံးဆုံးကိုသားတော်သခင်ယေရှုဖျားနာမ၌စကားအနံဆုတောင်းပါ၏ဖာအာမင်ကျမတို့ပြန်ထိုင်နိုင်ပါပြီကျမတို့နှုတ်ကပတ်တရားတော့မခန့်ယူခင်မှာအလုံးတွေအင်စာလေးတွေပြီးခဲ့ဘက်ကတော့တုတ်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 ပဲဆိုတော့ဆရာမကြီးမရွတ်တော့ဘူးမဆိုတော့ဘူးပရိသတ်ကိုပဲရွတ်ခိုင်းတော့မယ်နော်ပြီးခဲ့ကျန်စာတုတ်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 လေးဖြစ်တယ်ဘယ်သူလွတ်ရလာလဲလက်လေးထောင်ပြပါဦးအလွတ်ရတဲ့လူအိုးနော်ပြီးခဲ့ဘက်ကျန်စာထန်ချောင်းမရှိအလွတ်ရတဲ့လူခြုံလေးတော့ရမယ်ထင်တယ်ကျန်စာလွတ်ဆုံးမယ်နော်ကဲဒီနေ့ဆရာမကြီးမဆိုဘူးပရိသတ်ဆိုနှစ်ချောင်းပဲရှိတယ်ဒီကကျန်းစာကဲကြည်ကြည်လေးဆိုပြီးကြပါ1 2 3အာမင်အားလုံးကြပြီဆိုပြန်ပြောမယ်ဖခင်သခင်ဒီညင်ညူးစေခြင်းကငါတို့ကိုခေါ်တော်မူဒီမဟုတ်တန်ရှင်းစေခြင်းကခေါ်တော်မူ၏အာမင်ကြံပိုက်အိုးဒီမဟာတတလောနီခန်းကြီးလေးအငယ်ခုနှစ်တူတူတုတ်တုတ်နဲ့အရန်အတိတ်ပဲရှိရချင်မိုက်ဖြစ်တယ်နော်ကျမတို့တာမှတ်ထားရမှာဖြစ်တယ်လောကမှာလောကရာတွေညင်ညူးဖို့အတွက်ကျမတို့အများအားခေါ်နေပါတယ်တွေးဆောင်နေပါတယ်ဒါပေမဲ့ဘုရားသခင်ကျမတို့ခေါ်ထားတာညင်ညူးဖို့အတွက်မဟုတ်ဘူးမတန်ရှင်းတော့အရာများမှာပျော်မွေ့နေဖို့အတွက်မဟုတ်ဘူးဘုရားရဲ့တန်ရှင်းခြင်းနဲ့မှာကျမတို့ပျော်မွေ့ဖို့အတွက်ဘုရားသခင်ခေါ်ထားတာဖြစ်တယ်အာမင်ဘေးမှာရှိလူပြောပါတန်ရှင်းခြင်းကိုခေါ်ထားတယ်လို့ဘုရားသခင်ကတန်ရှင်းခြင်းကိုခေါ်ထားတယ်နော်တန်ရှင်းခြင်းကိုကျမတို့ခေါ်ထားတာဖြစ်တယ်အာမင်ဒါဆိုရင်ကျမတို့ဒီနောက်တစ်ပတ်တော့အင်စာလေးထားတယ်ကြည့်မယ်နော်။ကဲနောက်တစ်ပတ်ပါကလည်းယေရှုကလည်းငါသည်အသက်မုန်ဖြစ်ငါထံလာတော်သူသည်နောက်တစ်ပတ်အစာမွတ်မခံရငါကိုယုံကြည်တော်သူသည်နောက်တစ်ခွံရေငတ်မခံရရှင်ယောဟန်ခရစ်ဝင်ခန်းကြီး6အငယ်35တပတ်တပတ်တော့ကင်မရာတွေထုတ်ထုတ်ပြီးတပုံတွေရိုက်နေကြတာပဲအလွတ်ဆိုးဆိုတဲ့အခါကျတိတ်နေကြတယ်အခုကင်မရာနဲ့ရိုက်ထားတဲ့လူတွေနောက်တစ်ပတ်ဆိုခိုင်းမယ်နော်မတည့်ရက်ပြီးတော့ကိုဆိုခိုင်းမှာနော်သူတို့နေဆရာမကြီးကတော့အရင်အားရတာပြောလိုက်လို့ရှင်ကင်မရာလေးထုတ်လာပြဓာတ်ပုံတွေကြီးကျက်ရိုက်ကြတယ်ဆိုခိုင်းတဲ့ချိန်သာတာမထွက်ဘူးဒါတော့မပြီးခဲ့ပါနှစ်ချောင်းလေးပဲပေးတာနော်ဒီတစ်ပတ်တော့၃ချောင်းလောက်ရှိတယ်ဘယ်နော်၃ချောင်းမရှိတယ်ဒီတစ်ပတ်စာချောင်း၃ချောင်းမရှိတယ်နော်အလွတ်ကျက်လာကြပါခုနကျွန်မကြားတဲ့အတိုင်းပဲဒါကကောင်းကြီးဖြစ်တယ်နော်စင်ကာပူနိုင်ငံမှာကျွန်မလွတ်လွတ်လပ်လပ်ကိုးကွယ်ရတယ်ဗိမာန်တော်လာတယ်နော်လွတ်လွတ်လပ်လပ်အတန်ချစ်ချင်းနဲ့နော်ကိုးကွယ်လို့ရတယ်နော်လွန်ခဲ့တဲ့နှစ်ပေါင်းများစွာတရုတ်ပြည်မှာဆိုရင်တို့ underground church မြေအောက်အသင်းတော်ဆိုပြီးတော့တို့ဖွဲ့ပြီးဖျားဆောင်သွားတယ်မောင်းကြီးတဲ့မှာတို့ဖျားဆောင်သွားတယ်ကျန်းစာအုပ်တွေလူတွေစီမမရှိဘူးအခုဆိုကျွန်မတို့ကျန်းစာအုပ်လေးလို့မတည်နိုင်တာပဲနဲ့မတည်ချင်တာပဲရှိကောင်းရှိမယ်ဟန်ဖုန်းတွေထဲမှာကျန်းစာလေးရှိကြတယ်တရုတ်ပြည်တော့အဲ့လိုမရဘူးကျန်းစာအုပ်တွေ့ရင်တို့မြည်ရှို့တယ်ပါစတာတွေနှိပ်စက်ခံတယ်ထောင်ကြရတယ်ယုံကြည်သူတွေနှိပ်စက်ခံတယ်ထောင်ထဲမှာကျင်ကြခံတယ်အဲ့လိုအရာတွေတို့ခံယူပြီးယုံကြည်ချင်းမှာတို့တိုးပွားလာတယ်ဒီနေ့တရုတ်ပြည်မှာအတင်းတော့မကုန်သွားဘူးပူပူပြီးကြီးလာတယ်ဒီနေ့ကျမတို့ခွန်အားယူရအောင်နော်လောကမှာကျမတို့ကြီးမယ်ဆိုရင်ခွန်အားယူရမှာမကောင်းတာတွေလူတွေအရန်ခွန်အားယူတတ်တယ်နော်ကောင်းတဲ့နေရာတွေကျမတို့ခွန်အားယူရအောင်နော်ဝိညာဉ်ရေးမှာကျမတို့ခွန်အားယူရမယ့်အရာတွေအများကြီးရှိတယ်ဒီနေ့ကျမတို့လွတ်လွတ်လပ်လပ်ကြီးဖျားချောင်းတက်လို့ရတယ်လွတ်လွတ်လပ်လပ်ကြီးစံစာဂိုင်လို့ရတယ်လွတ်လွတ်လပ်လပ်ကြီးစံစာဖတ်လို့ရတယ်ဖတ်ကြပါအလွတ်ချက်ကြပါနောက်တစ်ချိန်မှာဘာဖြစ်မလဲဆိုကျမတို့မသိဘူးအဲ့ဒါတကယ်ပြောတာเนาะစင်ကာပူနိုင်ငံမှာခုချိန်မှာလွတ်လွတ်လပ်ကိုးကွယ်လို့ရတယ်နောက်တစ်ချိန်မှာစင်ကာပူမှာကိုးကွယ်လို့ဒီလိုရမလားမရဘူးလားကျမတို့မသိဘူးအဲ့လိုပြောလို့ဆရာမအနေနဲ့အိုးမကောင်းတဲ့ဘက်ကို prophet ပြုတ်နေတာမဟုတ်ပါဘူးဒ
ကျန်းစာထဲမှာပြောမယ်နောက်ပြောထားတယ်နောက်ဆုံးတော့ကာလမှာဖြစ်လာမဲ့ခက်ခဲတွေကိုကြိုတင်ပြီးတော့ဖြစ်ရမယ်လို့မဟုတ်ဘူးဖြစ်လာနိုင်တယ်ဆိုတာပြောပြတာဖြစ်တယ်စင်ကာပူရဲ့လို့မဟုတ်ကျွန်မဘယ်နိုင်ငံမှမဆိုဖြစ်နိုင်တာဖြစ်တယ်เนาะကျွန်မဒီကိုဗစ်ကာလမှာဆိုလို့ရှိရင်အမေရိကန်မှာเนาะကယ်လီဖိုးနီးယားမှာသူတို့ဒီကိုဗစ်ကြောက်တာနဲ့เนาะသူတို့ဘလို့တော့ချိန်ညာချက်ပြုတ်လဲဆိုတော့ကိုယ့်ရဲ့အိမ်ထဲမှာလဲတဲ့အတန်းချင်းချင်းနဲ့စုမတောင်းရဘူးလားကိုအိမ်ထဲမှာအတန်းထွက်ပြီးစုမတောင်းရဘူးတဲ့အတန်းထွက်တောင်းလို့ရှင်တာတွေဗာလဲဂျရွေးပုံတွေလွင့်ပြီးတော့ကိုဗစ်ကူးမှာဆိုကိုယ့်ရဲ့အိမ်ထဲမှာအဲ့လိုတော့သူတို့ဥပဒေထောက်တာအဲ့ဒါမျိုးတွေတောင်ရှိတယ်ဆိုတော့ဘယ်သူမှဒီလိုမျိုးဖြစ်လာမယ်လို့ဘယ်သူမှထင်မှာမဟုတ်ဘူးเนาะကျွန်မကိုဗစ်ကာလမှာဖျားဆောင်တွေအကုန်လုံးပိတ်ရတယ်ဘယ်နှင်းဆဲနှိမ့်ဆက်ခြင်းညှင်းပန်းနှိမ့်ဆက်ခြင်းမဟုတ်ဘူးเนาะကိုဗစ်ကြောင့်ဖျားဆောင်တွေပိတ်ရတယ်เนาะဒီနေ့တော့ဂျေဇုကြောင့်ဖျားဆောင်လာတယ်အဲကြောင့်ဖះအကြောင်းပိတ်မဲ့ပိတ်မဲ့ဆိုရင်ပိတ်နိုင်တဲ့အခြေအနေအများကြီးရှိတယ်အကြောင်းတွေအများကြီးရှိတယ်เนาะရန်တော့လည်းမျိုးနီလန်းပေါင်းစုံနဲ့ဖះအကြောင်းလာနိုင်တဲ့အချိန်မှတော့ကျမတို့ဖះအကြောင်းလာနေရင်းနဲ့လမ်းတဝက်နဲ့ပျောက်သွားတဲ့လူတွေရှိတယ်မရောက်ဘူးဖះအကြောင်းတော့လာတယ်လမ်းတဝက်နဲ့ပဲရောက်သွားတယ်တငယ်ချင်းကခေါ်လိုက်လို့เนาะဟိုရောက်သွားတယ်ဒီရောက်သွားတယ်ဆိုတဲ့လူတွေအများကြီးရှိတယ်အဲ့ထဲမှာမိတ်ဆွေမပါပါစေနဲ့เนาะအဲ့တော့ဘေးမှာရှင်မိတ်ဆွေပြောပါဖះအကြောင်းလာရင်းနဲ့ဖះအကြောင်းမရောက်တော့သူမဖြစ်ပါစေနဲ့လို့အဲ့တော့တကယ်အလုံးခွန်အားပေးခြင်းနဲ့မာကြောင့်လို့ဆက်စီအမကြီးပါစတာလို့တဲ့25နှစ်ခု26နှစ်ရှိမနေ26နှစ်တက်တန်းမှာတချို့တော့သူတွေကဖျားကြောင့်လာမယ်ဆီအမကြီးဂျူဒီမီပြောထားတယ်အဲ့နေ့ကျမတွေ့မတွေ့တော့မေးကြအော်လာတော့လာတာပဲလာနေရင်နဲ့တငယ်ချင်းစီကဖုန်းဝင်လာလို့เนาะမြန်မာပြူအာရုတ်တက်ပြန်မဲ့တငယ်ချင်းရှိလို့အာပစ္စည်းသွားလူကြုံသွားယူရမှာမလို့ဟာဆေးသွားပို့ရမှာမလို့အများကြီးပဲเนาะထွက်လာတယ်ဘာပြောမလဲစင်ကြစင်လက်လို့တော့မဆိုလို့ဘူးအကြောင်းအရာတွေပေါ့နော်တို့တော့လေဒီနေ့ကျမတို့ရွေးချယ်ရမယ်ဆိုတော့ဒီနေ့ရွေးချယ်ခြင်းနဲ့ပတ်သက်ပြီးဒီနေ့နှုတ်ပတ်တရားတော်မှာလည်းကျမတို့ဒီနေ့ခံယူသွားမှာဖြစ်ပါတယ်လို့နော်ခေါနီဒန်းနည်းနည်းများသွားပြီနော်ပြောနေနေနီဒန်းနည်းနည်းများသွားပြီဆိုတော့ဒီနေ့နှုတ်ပတ်တော်ကောင်းစင်ကပါလဲဆိုလို့ရှိရင်ကျမတို့ပြင်စင်ထောက်ပံ့ပေးတော်ဖခင်နော်ဒီနေ့နှုတ်ပတ်တော်ကောင်းစင်ကပြင်စင်ထောက်ပံ့ပေးတော်ဖခင်ဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမတို့ဂျမ်ပိုက်နော်ဂျမ်ပိုက်လေးတစ်ခုကျမတို့ဖျက်ရအောင်เนาะအတူတော်ခေါင်းစင်ရပါလေအတူတော်ဖျက်ရအောင်ပြင်စင်ထောက်ပံ့ပေတော်ဖျက်เนาะပြင်စင်ထောက်ပံ့ပေတော်ဖျက်ဖြစ်တယ်ပြီးတော့ဂျမ်ပိုက်ကပောက်ကြံခန်းကြီး22အငယ်73ကနေ24ဂျမ်ပိုက်ကိုကျွန်တော်တို့ဖတ်မယ်ထိုအခါအာပြက်ဟန်ဒီမျောကြည့်၍မိမိနောက်မှာခြုံပုတ်၌ဂျုံကြီးလက်ရှိတော်တိုးကိုမြင်လေဤထိုတိုးကိုသွား၍ယူပြီးလင်မိမိသားကိုစားမီးရှို့ရာရစ်ပြု၍ပူဇော်လေဤထိုရက်ကိုယေဟောဝါယေရေဟုအာပြက်ဟန်တမုတ်လေဤထိုတို့နဲ့ညီတောင်းပေါ်မှာထာဝရဖျားပြင်ဆင်တော်မူမည်ဟုယနေ့တန်ရအောင်ဆိုလေရှိတည်းအာမင်ကပ္ပဦးကျန်ခန်းကြီး22အငယ်73ကနေ24ဖြစ်ပါတယ်လို့နော်ဒီမှာကျွန်မတို့ကြည့်တဲ့အခါမှာဒီနေ့တရားဟောချက်ကောင်းစင်ကအင်္ဂလိပ်လို Jehovah Jireh เนาะအင်္ဂလိပ်လို Jehovah Jireh ဖြစ်တယ်။ကျွန်မတို့မြန်မာလိုကတော့ဆင်မရဘာသာပြန်လိုက်တာကပြင်ဆင်ထောက်ပံ့ပေးတော့ဖခင်เนาะသူ့ရဲ့အတိတ်ပဲကိုခြုံငုံပြီးတော့ဆင်မကြီးအဲ့လိုပဲခံစားလို့ပြင်ဆင်ထောက်ပံ့ပေးတော့ဖခင်ဆိုပြီးတော့ပြင်ထားတာဖြစ်တယ်။ဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာဒီ Jehovah Jireh ပေါ့နော်အင်္ဂလိပ်လို Jehovah Jireh ပြီးတော့အင်္ဂလိပ်လိုမှလည်းပြောမယ်ဆိုလို့ရင် The Lord will provide ပေါ့နော် The Lord will provide ဆိုပြောထားတယ်အဲ့ဒါကဘုရားရဲ့နာမတော်တွေထဲမှာဟို popular လူတွေအရင်ကြိုက်တဲ့နာမတော်တခုဖြစ်တယ်နော် Jehovah Jireh တခြင်းနဲ့ဆက်တယ်နော်ကျမတို့ jump bike တွေရှိတယ်ဆိုကြတယ်ဆိုအဲ့ဒါကိုတကယ်နားလည်နိုင်ဖို့အတွက်နော်ကျမတို့ The Mahong Chan ရဲ့ခုနဖတ်တာတဲ့ jump bike ကိုကျမတို့နည်းနည်းကြည့်အောင်အဲ့ဒါပါလဲဆိုလို့ရှိရင်အာဗြဟံအကြောင်းပါမယ်ပြီးတော့သူ့သားလေးအိုက်ဇက်အကြောင်းပါမယ်ပြီးတော့ဖခင်ရဲ့လှူဆောင်ရရပါမယ်ဆိုတော့အဲ့ဒါကိုကျွန်မတို့ကြည့်ဖို့အတွက်စံစာထဲမှာဘယ်လိုပြောထားလဲဆိုဖခင်သခင်အာဗြဟံကိုရွေးကောက်တယ်ရွေးကောက်တဲ့ခါမှာသူ့ကိုဖခင်ကိုမသိတဲ့နေရာမှာသူတို့နေခဲ့တာသူတို့ကထောင်ရဖြောက်မကိုကွယ်ဘူးသူတို့ရုပ်တုကိုကွယ်တဲ့လူတွေဖြစ်တယ်အာဗြဟံသူ့အဖေတွေကအဲ့ကနေဖေကသူ့စကားပြောပြီးခေါ်ပြသူ့ဘလို့ခေါ်ခဲ့လို့လာခဲ့ငါမျိုးကောင်းကြီးပေးမယ်ငါမျိုးလူမျိုးကြီးဖြစ်စေမယ်ဆိုတဲ့ခါမှာအပြန်ထွက်လာထွက်လာပြီးသူ့ဆပြီးတော့ဘုရားသခင်ကောင်းကြီးပေးတာကြီးစံစာထဲမှာကျွန်တော်တွေ့ရတယ်သူ့စကားတွေပြောတယ်ဒါပေမဲ့ဒီတစ်ခါဘုရားသခင်သူ့စကားပြောတဲ့ခါမှာကပ္ပဦးကျန်အခန်းကြီး22အငယ်1မှာပေါ့နော်ဘုရားသခင်ပြောတဲ့စကားကိုအစ်စ်
တခုသူကြားလိုက်ရတယ်ကြားလိုက်ရတဲ့စကားဘာပြောလဲဆိုလို့ရှိရင်ကပ္ပဦးကျန်ခန်းကြီး20နှစ်အငယ်နှစ်မှာဘုရားသခင်ဘာပြောလဲဆိုတော့တင်ဒီတဲ့အလွန်ချစ်တော်တယောက်တီတော်သားအိဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြလက်တန်းတော်တောင်ပေါ်မှာသူ့ကိုမီးရှို့ရာရစ်ပြု၍ပူဇော်လော့ဟုမိန့်တော်မူ၏တဲ့ဆိုအဲ့စကားကိုအာဗြဟံကြားတယ်အဲ့စကားကိုအာဗြဟံကြားတဲ့ခါမှာကျန်းစာတွေကနေကျွန်တော်တို့ဖတ်တဲ့ခါမှာဖတ်တဲ့လူတော်မှာကျွန်တော်အံ့ဩစရာဖြစ်တယ်ကျင်းစာတကယ်ဖတ်လို့ရှိရင်အဲ့ဒါအံ့ဩစရာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဖယားသခင်အာပြက်ဟံကိုဒီသားကိုပေးဖို့လေဂတိတွေအထက်ထပ်ပေးပြီးသူတို့အကြာကြီးဆောင်ခဲ့ရတာ။ဒီသားမွေးတဲ့အချိန်မှာအာပြက်ဟံအသက်တရာသူ့ရဲ့ဇနီးစာရာကအသက်90အသက်90မှာမှဒီကလေးကိုမွေးတာ။ပြီးတော့ဖယားသခင်ဘာဂတိတွေပေးထားလဲဆိုတော့ဒီကလေးအားဖြင့်လူမျိုးကြီးဖြစ်မယ်။ဒီကလေးအားဖြင့်ဟိုတကယ်ပဲကဘာပေါ်မှာရှိလူသားအလုံးကောင်းကြီးခံစားမယ်ဒီကလေးကသူတို့ဝမ်းမြောက်စေမယ်အဲ့ဒါနာမည်တော့အိုက်ဇက်လို့မှတ်ရမယ်အိုက်ဇက်ဆိုတဲ့အတိတ်ပဲပါလေအပြုံပြောတော့မရီမောချင်းဆိုတဲ့အတိတ်ပဲအဲ့လိုဖယားသခင်ကပေးထားတဲ့သားအဲ့ဒီသားကိုတဲ့ယူပြီးတော့တဲ့မောရီပြိုသွားပြီးတော့တဲ့ငါပြလက်တန်တဲ့တောင်ပေါ်မှာမိရှုရာရစ်ပြုတ်ပါတဲ့မိရှုရာရစ်ပြုတ်တယ်ဆိုတဲ့အတိတ်ပဲကနော်ကျန်းစာထဲမှာကตาลีตาผาดิคุจมารุคุพยาจองแตตวะพยาจองนี่แตเปียชิมามีลิโพโหตะปัดตอโหปิงแก่เดพากิมยานี่จมารุบาบีคิวตวาดะโลมีลิโพปิอตาลีกินเปียชิมานะมะหอบูเนาะมีชุหยาเยซอราตุตาโกตัดยามะตัดปิรอพยาทกินชิมาปูโซยามะเอลุเปียวราซออะยังอองโอเสียผิดเดบาจองนี่ซอพยาทกินนี่ตาตะมีดูมีปูโซดาวลงมาไม่ไจเดพยาผิดเดအဲ့ခိခါတော့ကတော့တခြားဖရာတွေယုတ်တုတွေသူတို့ကိုးကွယ်တဲ့ခါမှာယုတ်တုတွေကသူတို့ဘာကိုတောင်းလဲဆိုလို့ရှင်ကိုယ့်ရဲ့သားတွေတမီးတွေကိုသူတို့တတ်ပြီးမီးပူဇော်ခိုင်းတယ်အဲ့ခိတော့ကဟိုတချို့ဒီနတ်ဖရာတွေသူအဲ့လိုလှုပ်ခိုင်းတယ်လှုပ်ခိုင်းတဲ့အတွက်ကြောင့်အဲ့ရလူတွေကနတ်ဖရာကိုကိုးကွယ်တဲ့လူတွေကအဲ့လိုမျိုးသူတို့လှုပ်ရတယ်အဲ့တော့ဖရာအယံမုံတယ်သူတို့ခန္ဓာပြူနောက်ရောက်တဲ့ခါကျန်းစာလေကျမတို့ဖတ်တဲ့ခါအများကြီးတွေ့ရမယ်ခန္ဓာပြူမှာနေတဲ့လူအဲ့လိုမျိုးလှုပ်တာဖရာလုံးဝမကြိုက်ဖះကိုတာတပြီတပြီပူဇော်တာလုံးဝဖះခွင့်မပြုဒါပေမဲ့ဒီနေရာမှာအာပြတ်ဟောင်းပြောတယ်အဲ့စကားကြီးပြောတယ်နော်အံ့ဩစရာပဲနံပါတ်1ကဖះဘာပြောထားလဲဒီကလေးအားဖြင့်ကောင်းကြီးရမယ်လို့ပြောထားတယ်ဒီကလေးကိုပူဇော်ခိုင်းတယ်နံပါတ်2ကိုတာတပြီကိုမြည်ပူဇော်တာလုံးဝမကြိုက်တဲ့ဖះကအာပြတ်ဟောင်းကိုသူ့တောက်ပူဇော်ခိုင်းတယ်အဲ့ခါမှာကျမတို့အာပြတ်ဟန်နေရာမှာနေကျမတို့ဘယ်လိုလုပ်မလဲဟာဒါရတော့မဖြစ်နိုင်ငါတော့ဖယားတန်ကြတာမဟုတ်ငါနဆိုးရတန်ကြတာပဲဖြစ်ရမယ်လို့ကျွန်မထင်ကောင်းထင်စရာရှိတယ်။နောက်တစ်ခွက်ပါလဲသိလား။ဟာငါကိုခွေတဖယားဒါမျိုးကြီးလား။ဒီဖယားကစိတ်ပြောင်းသွားပြီ။ဒီဖယားတော့အုံနောက်ပြတ်သွားပြီထင်တယ်။ဆိုတော့ငါဒီဖယားမကိုခွေတော့ဘူး။ငါကျန်တဲ့ဖယားကိုခွေတော့မယ်။ဘယ်နဲ့ငါကိုခွေတဲ့ဖယားရဲ့ပြောတော့တမျိုးအကုန်ငေါက်ခိုင်းတာတမျိုး။အဲ့လိုပြောစရာကြောင်းရှိတယ်နော်။အတီးဟာအရန်အောင်ငေါက်စရာကောင်းတယ်။ကျမတို့အာပြဟန်နေရာမှာနေကြည့်လိုက်လို့ရှင်အရန်အောင်အောင်ဆရာကောင်းတယ်ဒါပေမဲ့ကျန်းစာထဲမှာဗတ်ကြည့်တဲ့အခါမှာအာပြဟန်ဒီဖရာသခင်တန်တော်ကြားတော့အခါမှာသွေးဝေးငင်းငါရွေးနေလေကြီးလို့မပါဘူးကျန်းစာထဲမှာဘယ်လိုပါလဲသိလားနောက်တနေ့မနဲ့ဆော့ဆော့ထပြီးသွားတယ်တဲ့သွားတဲ့အခါမှာသူ့ရဲ့သူ့သားလေးအိုက်ဇက်ရဲ့အိဇက်ပေါ့နော်အိဇက်ရဲ့ပြီးတော့သူ့ရဲ့တပည့်နှစ်ယောက်ပေါ့နော်သူတို့အိမ်မှာအလုပ်လုပ်တယ်သူကတပည့်နှစ်ယောက်ခေါ်ပြီးသူတို့သွားတယ်သွားတဲ့ခါမှာလေအေးသွားတဲ့နေရာကလေဘယ်နေရာမှမသိရအောင်နော်ကျန်းစာမှာပြောပါဖျားသခင်ပြောပါတယ်မော်ရီပီကိုသွားမယ်တဲ့သွားရမယ့်နေရာသူသိတယ်ဒါပေမဲ့အိမ်မှာမော်ရီပီတော့ရောက်ပြီးရောက်ပြီးတော့ဘယ်နေရာလဲဆိုဖျားမပြောဘူးဖတ်ကြည့်တဲ့ခါမှာငါပြလက်တန်တော့တောင်ပေါ်မှာတဲ့သူ့ကိုမြေရှုရာရစ်ပြုတ်ပါတဲ့ဟိုကိုရောက်သွားတဲ့ခါမှာလေဘယ်ဟာလဲဆိုရှာရောက်မယ်တဘောပဲအဲ့အဲ့ညာမျိုးဆိုတော့သွားတဲ့ခါမှာကျန်းစာထဲမှာချီတဲ့ခါမှာသူ၃ရက်ခရီးတောင်သွားတယ်ဒီ၃ရက်ဆိုတဲ့ခရီးကလေစိတ်ပြောင်းလို့ရတယ်အိမ်ပြန်လှည့်လို့ရတယ်စိတ်တက်ကြပြီးဒီခရီးဆက်မသွားမဲနဲ့နေလို့ရတယ်ခုနကကျွန်မဆက်မှတော့ပြောတယ်နော်ဖျားတောင်းလာမှာတော့မှ၃ရက်ခရီးမဟုတ်ပါဘူးတနားနှစ်နားတွဲမှာစိတ်ပြောင်းပြီးပင်နီဆိုလာရောက်သွားတဲ့လူတွေဟို beach ရောက်သွားတဲ့လူတွေဟိုတောင်ကုန်းပေါ်ရောက်သွားတဲ့လူတွေอีสโกดว่ายောက်ตัวได้หลูดิลีหยิงกวยยောက်ตัวได้หลูดิชื่อเลยพญาจ้องลายินเนี่ยที่มา3ရက်ခยียောက်အောင်ตัวได้ပ
ဖျားခိုင်းတဲ့နေရာရောက်သွားတယ်။ကျမတို့ဒီသုံးရခီးတာဖျားဆောင်လာမယ်ဆိုလို့ရှိရင်တော့ဒီလောက်တောင်ရှိပါတော့မလားမသိဘူး။သုံးရခီးဟာဆက်မိုက်မောလိုက်တာခိုင်ထိုင်ပြတညာအိတ်လိုက်အောင်မယ်။ချက်မင်းစားလိုက်အောင်မယ်။နားလိုက်အောင်မယ်။ဥပမာပြောတာပါနော်အဲအဲ့လိုမပြောပါဘူးတရားမျက်နှာလေးကြည်ရတာအဲ့လိုတော့မမျက်နှာလေးတော့တရားမှမတွေ့ဘူးဆိုတော့အဲ့လိုအပြည့်ဟန်သွားတယ်နော်သွားတယ်အဲ့မှာဆရာကြီးတောက်ကကျမအဲ့ဒီကပြင်စီနေရေးထားလေအရင်သဘောကျတယ်သူကမနဲ့ဆော့ဆော့ထပြီးသွားတယ်ဆိုတာတဲ့ဘာကြောင့်လဲဆိုတော့သူ့မိမမထခင်သွားတာတဲ့အဲဒါလည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့သူ့ဇနီးကစားတာသူအရင်ချစ်တယ်လေနော်လေမြန်းတော့ချာသူကသူဇနီးထားပြီးမှသူရဲ့တားလေးရဲ့เนาะသူရဲ့ဟိုလေဟိုသူရဲ့အလုံသမားနှစ်ယောက်ရခီးတော့ပြင်းတယ်သူမိမမေးတော့မှာပေါ့ဟဲ့ဘယ်သွားကြမှာလဲเนาะခလေးလေးခေါ်သွားတယ်ဘယ်သွားမှာလဲလို့မေးမှာပေါ့เนาะမေးတဲ့အခါမှာအပြေဟာကငါသားရစ်ပူဇော်ဖို့လို့ပြောလို့မှမရတာဆိုတော့သူမိမမထခင်ဆော့ဆော့ဆီဆီသွားတာပေါ့เนาะအဲကြောင့်အင်းရှင်မမကိုယောက်ျားကိုမထခင်တခုခုလုံးမှာဆိုရင်လည်းဆိုရင်သူထက်ဥအောင်ထဆိုတော့ဒါဟာတာပြောတာပါနော်ဒါလည်းဖြစ်လည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုအရန်ပြောရခက်ပါဗျာဗျာဘာကြောင့်လဲဆိုအဲ့အချောင်းကိုကျွန်မဖတ်တဲ့ခါမှာတောင်းပေါ်တက်တဲ့ခါမှာသူသားလေးမေးတယ်လေအဖေရစ်ပူဇော်ဖို့သွားတယ်ဆိုပြီးတော့အဖေဒီမှာထင်းပါတယ်မီးပါတယ်ဒါမှရစ်ကောင်မပါဘူးအဲ့လိုမေးတယ်လေသားလေးကအဲ့တုန်းကသူဇနီးကိုမေးလိုက်လို့ပြောလဲရှင်စာရာပြောမှာပေါ့ဟဲ့ရစ်ပူဇော်ဖို့သွားတယ်ဆိုပြီးတော့မှထင်းတော့ပါတယ်မီးပါတယ်ပြတော့ဖာနှောက်သွားကြတယ်ပစ္စည်းဝိုင်းတဲ့ပေးဖို့နော်အလုံသမားနှောက်လဲခေါ်တယ်ရစ်ကောင်ပမာလဲဆိုတိုးတကောင်တော့ထင့်ထဲပေးလိုက်မှာစာရာလေအမျိုးသမီးတဲ့အရန်ကူညီတက်တာတော့နော်ကျမတို့ကသူကူညီတက်လွန်းလို့ဟာမှာတယောက်တော့မွေးပြီးွားပြီလေနောက်တယောက်နော်ကျမတို့သိတဲ့အတိုင်းပဲသူယောက်ျောက်ကူညီလိုက်တာနော်ဟိုအေးဆက်မမွေးခင်မှာတခါတည်းဟိုမှာနောက်တယောက်မွေးွားပြီဆိုတော့မျိုးသမီးတဲ့အရန်ကူညီတက်တယ်နော်တခါတည်းကျမတို့ကူညီတာလွန်သွားတာလဲရှိတတ်တယ်ဆိုတော့ဒီနေရာမှာသူဇနီးကအဲ့လိုကူညီကောင်းကူညီတိုင်းမှာအဲဒါကြောင့်အပြန်အစိုးထားတယ်ဇနီးကိုချီအေးအိတ်နေတဲ့ငါမင်းပါအသားလေးဆောင်ချုံပေးပြီးတော့အိတ်ဟဲ့ဟဲ့အေးအေးစိတ်စိတ်စိတ်အသားလေးသွားတယ်နော်ဆိုတာမျိုးဆိုသွားရင်းနဲ့ကျမတို့အတူချုံနဲ့ပြောမယ်ဆိုလို့ရှိရင်တောင်ပေါ်ရောက်တဲ့ခါမှာသူ့သားကိုသူပူဇော်ဖို့လုပ်တဲ့မီးဖို့တယ်ရစ်ပလင်တီးတယ်မီးဖို့တယ်ခလေးကိုချီတုပ်ပြီးတော့ရစ်ပလင်မတင်ပြီးခလေးကိုတတ်ဖို့လုပ်တဲ့ခါမှာဖျားဆင်တန်လာပြီးတော့မတတ်ပဲနဲ့နောက်ကတိုးသူလေးကိုသူကိုစားပူဇော်ဖို့ဆိုပေးတယ်နော်ပုံလေးတစ်ချက်ပြပေးပါဦးသူကိုစားပူဇော်ဖို့ဆိုဖျားခင်သူလေးကိုပြင်ဆင်ပေးတယ်ဒီတိုင်းဖတ်လို့ရှင်တယ်ဒီလိုပဲဒါပေမဲ့ကျန်းစာထဲမှာမပြောတဲ့တချို့ချက်တွေရှိတယ်အဲ့ဒါပါဆိုအာပြဟံကဘာကြောင့်ဒီလိုလုပ်ရဲတာလဲခုနကကျွန်မပြောခဲ့တယ်နော်စိတ်ပြောင်းလို့ရတယ်ဖျားကိုစွန့်ပစ်လိုက်လို့ရတယ်ဘလို့ဖျားကြီးလဲဟဲ့ငါကိုကွဲတာမှားနေပြီထင်တယ်ဒါမို့ငါဖျားစိတ်ပြောင်းသွားပြီထင်တယ်အပြည့်ဟံအမျိုးမျိုးစဉ်းစားလို့ရတယ်။အဲ့ဒါနဲ့ပတ်သက်ပြီးအဖြေလေးတခုကျွန်မတို့ဘယ်မှာတွေ့နိုင်လဲဆိုရင်ဟေပြဲထဲမှာနော်ဟေပြဲထဲမှာပါတဲ့ကျမ်းပိုက်လေးတခုကျွန်မတို့ဖတ်ရအောင်။ဟေပြဲခန်းကြီး7အငယ်19မှာထိုတို့ပူဇော်တော့ကတေချင်းမြတေချင်းမှထမြောက်စေခြင်းကဖယားခင်တတ်နိုင်တော်မူဒီကိုသူဒီအောင်မေ၏ထိုသားကိုပုံစကားအားဖြင့်တေချင်းထဲကရ၏ကျမတို့ဓမ္မဟောင်းကျမ်းမှာအတိတ်ပဲမဖွင့်နိုင်တဲ့ဟာတချို့ဓမ္မတိကျမ်းမှာအတိတ်ပဲဖွင့်ပေးတယ်။ဒီနေရာမှာဘာလို့ပြောထားလဲဟေပြဲထဲမှာအဲ့ချိန်မှာအာဘိဟံရဲ့ခေါင်းထဲမှာရှိရရာခုနကျမတို့ကအာဘိဟံအမျိုးမျိုးတွေးမှာပဲလို့ကျမတို့ပြောခဲ့တယ်နော်။သူတွေးတဲ့အရာတကောဘာလဲဆိုလို့ရှိအာဘိဟံကဖယားသခင်ကငှောက်ဒီတောင်းကိုတတ်ပြီးပူဇော်ခိုင်းနေဆိုရင်တေးပြီးတဲ့ငါတောင်းတော်မှာဖယားကပြန်ပြီးရှင်မြန်စေနိုင်တယ်။အာမင်ဖျားသခင်သူအဲ့လောက်ယုံကြည်တာဖျားသခင်ကငါ့ကိုတားကိုတတ်ပြီးပူဇော်ခိုင်းနေဆိုရင်ဒီသားပေါ်မှာသူဂရုတော်တွေအများကြီးပေးထားပြီးသားဒီသားနဲ့ပတ်သက်ပြီး promise တွေအများကြီးပေးထားပြီးသားဖျားသခင်ကအဲတော့ငါဒီသားကိုဖျားသခင်ကတတ်ခိုင်းနေဆိုရင်သူတတ်ပြီးတေးဝိုင်းနေတော့မှတေးတယ်ဆိုရိုးရိုးမဟုတ်နော်သူမြည်ရှို့ရရစ်ဆိုပါလေပြားဖြစ်တဲ့တည်းသူတို့ပူဇော်ရတာသူတို့တိရိစ္ဆာန်မြည်ရှို့ရရစ်ပူဇော်တယ်ဆိုတဲ့ခါမှာတိရိစ္ဆာန်တတ်ပြီးသူတို့မြည်ပေါ်မှာတင်ပြီးမြည်ရှို့တာမြည်ရှို့ပြီးပြားဖြစ်သွားတဲ့တည်းတော့ဘလို့ယုံကြည်ပြာပုံကနေတော့မှသူတောင်းပြန်ပြီးရှင်မြန်စေနိုင်တယ်အာမင်အတောက်ကိုအပြန်ယုံကြည်တာသူယုံကြည်ခြင်းကျွန်မတို့မှာဟေဘဲခန်းကြီး7ငွေစကုံးမှာတွေ့အဲ့ဒီအတွက်ကြောင့်မှအပြန်သွားရတာအဲ့ဒီအတွက်ကြောင့်မှအပြန်တောင်းကိုလုပ်ရတာဖယားပေါ်မှာသူရဲ့ယုံကြည်ခြင်းဘလောက်ကြီးတယ်လဲအဲ့တော့အပြန်ဟောကျွန်မယုံကြည်ခြင်းဖခင်လို့ပြောတဲ့ခါမှာဒါဖြစ်တယ်အဲ့လောက်ထိကျွန်မတို့မသိရင်တော့မှ
เนาะอภิหันโอสินอาจิรอบตะคูจมยังดีเอาผ่ายเนี่ยป่ะเนาะสึกจมยังกูตุฐิภคนอายะได้อย่างตะคูบาเลยสอพยากูตุกองๆจ้วนน่ะพยาไอ้อตางกองๆตีเลยคุณน่ะจมบอกเคยเลยฮะด่ารอพยาပြောတော့မဟုတ်နတ်ဆိုးပြောတာဖြစ်မယ်ဆိုပြီးတော့ तू อ่ะစဉ်းစားလို့ရတယ်เนาะဒါပေမဲ့ तू လို့နတ်ဆိုးပြောတယ်လို့ तू မပြောဘူးဖယားကောင်းကောင်းခိုင်းတယ် तू ကောင်းကောင်းတည်တယ်ဘာကြောင့် तू တည်လဲဖယားနဲ့ तू အကျွမ်းဝင်တယ်ဖယားနဲ့ तू ကျွမ်းဝင်တယ်ဒီမှာရှိတယ်ကျမတို့အားလုံးကကျမတို့အမြဲတမ်းမှတ်မိနေတဲ့အတန်ဆိုတာရှိတယ်เนาะကျမတို့အမေရဲ့စကားအတန်အဖေရဲ့အတန်ကျမတို့ကောင်းကောင်းတည်တယ်ကိုတိတ်ချစ်တဲ့တငယ်ချင်းနဲ့တန်တည်တယ်ဇနီးမောင်နှံနေဆိုဇနီးမောင်နှံရဲ့အတန်ကောင်းကောင်းတည်တယ်မြစ်တာနဲ့ချွတ်ချွတ်တတပြောတဲ့တန်လက်တည်တဲ့စိတ်ဆိုးပြီးပြောလေတာကိုမိမဆိုတော့ကောင်းကောင်းတည်တယ်နော်သောသားထွက်လန်တာငါမိမပဲဆိုတော့ကောင်းကောင်းတည်တယ်နတ်ဆိုးတော့မဟုတ်ဆိုတော့ကောင်းကောင်းတည်တယ်မိမတွေလည်းယောက်ျားလိုပဲငါယောက်ျားဗိုက်စာလို့អော်နေတဲ့တန်လားစိတ်ဆိုးပြီးပြောတဲ့တန်လားနော်ချစ်ချင်းမြစ်တာညီတဲ့ပြောနေကိုယောက်ျားတန်ကိုယောက်ျားတန်ကောင်းကောင်းတည်တယ်လေနော်ဒါတော့နတ်ဆိုးတန်လို့ဘယ်သူမှမထင်ဘူးကောင်းကောင်းခွဲတတ်တယ်လေနော်ဘာလို့ယင်းနီးကျောင်းဝင်တဲ့အတွက်ကြောင့်မို့အာပြဟံကဖျားခင်နေအဲ့လောက်ယင်းနီးကျောင်းဝင်တာအဲ့လောက်ကိုသူသိတာဖယားပြောတာသူ့ရဲ့တိထားတာ ਨੇ လုံးဝဆန့်ကျင်ပဲကြီးဖယားပြောတာသူ့ပေးထားတဲ့ဂတိ ਨੇ လုံးဝဆန့်ကျင်ပဲကြီးဒါပေမဲ့ तू သိတယ်ဖယားဆိုတော့ तू သိတယ်ကျမတို့ဒီနေ့တရားနာနေတော့သူများထိုကဲ့သို့ကျွမ်းဝင်ခြင်းဖယားခင်ရဲ့ကျွမ်းဝင်ခြင်းအရောက်တိုင်းပေါ်မှာရှိပါစေရှိပါစေလို့ယေရှုဖျားနာမှာ ਨੇ ဆုတောင်းပေးတယ်အာဘိဟန်နဲ့ဖယားနဲ့ကျွမ်းဝင်တာလေကျမအံ့ဩတယ်အဲ့လောက်ကြီးတိ तू သိတာသူတည်တဲ့ဖယားနဲ့လုံးဝဆန့်ကျင်ပဲကြီးเนาะသူတည်တဲ့ဖယားရဲ့သူပေးထားတဲ့ promise နဲ့လုံးဝဆန့်ကျင်ပဲကြီးဖယားကပြောတဲ့ခါမှာကျမတို့ဆိုတော့ဒါစာတမ်းပဲယေရှုနာမနဲ့ထွက်เนาะစာတမ်းငောက်စပြီးမနှောက်ရှက်တော့နဲ့ဆိုပြီးနှင်ထုတ်နေတော့မှာเนาะကျမတို့တခါတည်းနှင်ထုတ်နေတော့မှာအာပြန်လုံးဝမနှင်ထုတ်ဘူး तू ကောင်းကောင်းသိတယ် तू ကောင်းကောင်းသိတယ်သိပြီးတော့ तू အတိတာနံပါတ်1သိပြီးတော့ तू ဘာဖြစ်လဲ तू ယုံတယ်ဘယ်လိုယုံလဲခုနဟေဘေးထဲမှာကျမတို့ဖတ်တယ်ရာဒီဖယားတကယ်ဒီ promise ကိုပေးထားတဲ့ဖယားဒီခလေးကသေးပြီးပြာဖြစ်သွားရင်တောင်မှဒီပြာတဲ့နေဖယားတကယ်ပြောင်းရှင်းမြန်ထမြောက်စေနိုင်ဆိုသူယုံတယ်အာမင်အာမင်အဲ့လိုယုံကြည်ခြင်းသာမိတ်ဆွေရှိမိတ်ဆွေလောကမှာဘာမှကြောက်စရာမလိုအဲ့လိုယုံကြည်ခြင်းသာမိတ်ဆွေရှိအနာဂတ်ကိုမိတ်ဆွေမစိုးရိမ်ဘူးအဲ့လိုယုံကြည်ခြင်းသာမိတ်ဆွေရှိဘာမှဘယ်တော့မှစိတ်ဓာတ်ကြခြင်းဝေဝါခြင်း backslide ဖြစ်ခြင်းဆိုမရှိဘူးဘာကြောင့်လဲဖယားကိုအဲ့လောက်တည်တယ်ဖယားကိုအဲ့လောက်ယုံကြည်တယ်ကျမတို့ဘာဖြစ်လဲဆူတောင်းတာရချက်ချင်းများလို့ရှင်ဖယားဘယ်လိုဖယားကြီးလဲဆူတောင်းတာလည်းဖြစ်မပေးဘူးနော်တခုကျမတို့မျောလင့်တာဖြစ်မလားလို့ရှင်ဟန်ဖယားလည်းဒီလောက်ဆူတောင်းနေတာဘာမှလည်းမလုပ်ပေးဘာမှလည်းမထူတော်ပြီးဆူမတောင်းတော့ဘူးတော်ပြီးချမ်းသာမဖတ်တော့ဘူးတော်ပြီးဖယားကြောင့်မတက်တော့ဘူးအာပြဟန်နဲ့များတူလိုက်တာလို့ကွာပါလို့တော့မပြောချင်တူလိုက်တာအဲ့လိုပဲပြောပြစေကျမတူတူပါတူလိုက်ဖို့အတွက်အရန်ကောင်းတယ်နော်ဟုတ်ကျမပြောတူလဲလူပဲဒီနေ့ကျမခွန်အားပေးချင်ပါတယ်။အာပြဟန်နဲ့လူထဲကလူတဝူးဖြစ်တယ်နော်။မိတ်ဆွေကဲတဲ့လူတဝူးဖြစ်တယ်၊ကျမတို့ကဲတဲ့လူတဝူးဖြစ်တယ်။ဒီနေ့တမန်ချန်းစာထဲမှာဒီရီမှတ်တမ်းတင်ထားတာမိတ်ဆွေနဲ့ကျမတို့ချန်းစာကဖတ်ပြီးတော့ကိုယ့်ထဲမှာခံယူဖို့အတွက်ဖြစ်တယ်။ကိုယ့်ထဲမှာဒီစကားလုံးအသက်ရှင်လာဖို့အတွက်ဖြစ်တယ်။ဒီစကားလုံးကကိုယ့်ထဲမှာအသက်ရှင်လာဖို့ကိုယ် living word ဖြစ်လာဖို့အတွက်ဖြစ်တယ်။အဲ့တော့ကျမတို့မြန်မာပြောရရင်နော် logos and rima logos ဆိုဖယားပြောလိုက်တဲ့စကား rima ဆိုပါလေကိုယ့်ထဲမှာအဲ့စကားအထဲကိုကျမတို့စိတ်ဝင်ပြောအထဲမှာကို meditate လုပ်လိုက်တဲ့ခါမှာအထဲမှာဒီနှုတ်ကပတ်တော့ကျမတို့စားလိုက်တဲ့ခါမှာကျမတို့အာဟာရဖြစ်သွားတာအဲ့ဒါပဲအခုကျမတို့ထမင်းနေစားတယ်လို့ပေါ့ breakfast စားတယ် lunch စားတယ် dinner စားစားလိုက်တဲ့ဥပမာကျက်သားဒီကျက်သားတုံးကြီးကျက်သားတုံးကျမကိုယ်ထဲမှာဝင်ပြီးကျက်သားတုံးကြီးအားဖြစ်တာမဟုတ်ဘူးအဲ့ကျက်သားတုံးကြီးကိုကျမတို့စားလိုက်တဲ့ခါမှာကိုယ်ထဲမှာအစာအိမ်ကခြေဖြတ်ပေးပြီးတော့နော်အဲ့ထဲမှာသူရောပြအဲ့ chemical တွေကနော်မကောင်းတာတွေဒီမှာဆွနေကောင်းတာတွေဆုတ်ပြီးကျမတို့ vitamin ဖြစ်သွားတယ်ကျမတို့ခွန်အားဖြစ်သွားတယ်ကျမတို့နေ့စဉ်တက်တာမှာဆက်ပြီးရှောက်နှမ်းမှုတွေခွန်အားပေးသွားတယ်ကျမတို့စားတဲ့ဆက်စားလို့နှုတ်ကပတ်တော်လဲလို့ပဲဖယားနှုတ်ကပတ်ဒီတိုင်းပဲအဲ့တော့ကျမတို့စားလိုက်တဲ့ခါမှာဘာဖြစ်သွားလဲကျမတို့ဝိညာဉ်ခွန်အားဖြစ်သွားတယ်အာမင်ဝိညာဉ်ခွန်အားဖြစ်ပြီးကျမတို့နေ့စဉ်အသက်ရှင်မှုတွေကျမတို့ခွန်အားပေးသွားတယ်တင်မာကြောင့်ဝိညာဉ်ရမှာအားနည်းနေလေနှုတ်ကပတ်တော်တင်မစားလို့စားတဲ့ခါမှာကောင်းကောင်းအစာမချေလို့ကျော်ကျန်းစာဖတ်တော့ Ruth ဖတ်ပြီးွားရောဘာမှမသိဘူးဟိုကျမအစာဒီခါမျိုးချမျိုးချမောမျိုးချပြန်နောက်ပိုက်ရမခံနိုင်တော့ပြန်အန်ထုတ်တယ်လို့ပေါ့ဒါမှဝမ်းနဲ့ပြတ်တယ်လို့ကအဟာရမဖြစ်လိုက်ဘူးအဲ့တော့ကျမတမကျန်းစာအလွတ်ချက်ဖို့ပေးတယ်အလွတ်ချက်ပါစင်ချင်းပါကို့အတွက်ဗိုက်တာမင်ဖြစ်စေပါအာမင်ဝိညာဉ်ရမှာဗိုက်တာမင်ဖြစ်စေပါ
ဒီမှာကြည့်သူ့ရဲ့တက်တာကြည့်အာဗြဟံရဲ့တက်တာဒီနေ့ကျမတို့အများကြီးမပြောတော့ဘဲနဲ့ဒီမှာရက်လိုက်အောင်ကျမတို့အသက်ရှင်ဖို့ခွန်အားဖြစ်တယ်ဖယားသခင်ရဲ့ကျောင်းဝင်တဲ့နံပါတ်1နံပါတ်2အကျောင်းဝင်တဲ့အတွက်ဖယားသခင်စကားကိုသူကောင်းကောင်းသိတယ်ဖယားပြောတာလားနတ်ဆိုးပြောတာလားကောင်းကောင်းသိတယ်ကျမတို့ပြဿနာတစ်ခါတည်းပါလေဖယားတန်လည်းမသိဘူးနတ်ဆိုးတန်လည်းမသိဘူးကိုယ့်ရဲ့ဇာတိတန်လည်းမသိဘူးအဲ့တုန်းခုတည်းမှာလုံးထွေးပြောမှွေနောက်ပြောဆုံးဖြတ်ချက်တွေမှားကုန်မလုတ်တဲ့နဲ့အရာတွေလုံးမိသွားတယ်ဆုံးဖြတ်ချက်မချရမယ့်အရာတွေချသွားတတ်တယ်ရှောင်ရမယ့်အရာကိုမရှောင်မနဲ့ဆောင်ရမယ့်အရာလည်းမဆောင်ပဲကျမတို့ဖြစ်တတ်တယ်ဘာကြောင့်လဲဖယားနဲ့ကြောင်းဝင်ခြင်းမရှိဘူးဆိုတော့ဒီနေ့နောက်ဆုံးတော့ကာလမှာကျမအတင်းတော်ဒီဖယားသခင်နဲ့ကြောင်းဝင်တော့တင်းတော့ဖြစ်အောင်အာမင်အတော့ဆရာမကြီးပြီးခဲ့တဲ့လတွေမှာလဲစာရွက်လေးတွေဝေတယ်မလားမနေ့က15မိနစ်ဆူတောင်းမယ်ညက15မိနစ်ဆူတောင်းမယ်နော်တောင်းခိုင်းနေပြကြမ်းပိုက်တဲ့အလွတ်ချက်မယ်နော်ပြကိုယ့်ရဲ့ personal devotion နော် quiet time ယူမယ်အဲ့ဒါတွေမလုပ်ပါသေးဘူးဆိုလုပ်ပါလူအပ်လို့ရှိရင်နောက်တစ်ပတ်စာရွက်လေးထပ်ဝေပေးမယ်နော်တတိပေးဖို့အတွက်အဲ့ဒါကပါလဲတင့်တွက်ဖြစ်တယ်တင်းနဲ့ဖယားနဲ့ကောင်းကောင်းတိချွားမှုတွက်ဖြစ်တယ်အာဗျံခင်မှာစံဆောင်မရှိဘူးအာဗျံခင်မှာတရားဟောဆရာတွေမရှိဘူးသူနဲ့ဖယားနဲ့ကြားတာလေပဲဖယားသူနေလိုက်သူပြောနေလားမပြောဘူးဒီမှာကြည့်ခုနသူ့ကိုပြောတဲ့စကားနော်သုံးရကြာပြီးမှဖယားထပ်မပြောတော့နော်ဒီတော့အရေးကြီးတဲ့စကားကို तू ပြောပြ तू တောင်းပေါ်တက်ပြီးသုံးရကြာပြီး तू တောင်းအောင်တတ်ဖို့ तू တကယ်လုပ်နေပြီကျမတို့ပုံကိုတစ်ချက်ကြည့်အောင် तू တောင်း तू တကယ်ပဲ तू တတ်ဖို့လုပ်နေပြီရစ်ပလင်နဲ့ तू တယ်လိုက်ပြီးပြသူတို့ပါလာတဲ့ထင်းတွေလည်းသူတို့မီးပုံတင်မလို့ပြီးသူတောက်လည်းကျိုးနဲ့ချီတုပ်ပြီးမှတင်လိုက်ပြီးတင်လိုက်တဲ့ခါပြီးသူတောက်တပ်ဖို့ဓာတ်ကိုထုတ်ပြီးရွယ်ပြီးလှုပ်နေတဲ့အချိန်ကြမှာကောင်းငင်ကအတန်လာပြီးအာဗြဟံအာဗြဟံလူငယ်ကိုမထိနဲ့ဘုရားစကားပြောတယ်နောက်ဆက်ပြီးဘုရားကဘာပြောလဲသူအစာပူဇော်ဖို့တိုးရှိတယ်ချုံပုတ်ထဲမှာဂျုံကြီးနေတဲ့တိုးရှိတဲ့နောက်မှာအဲ့မတိုင်ခင်အာဘိဟန်ဒီတိုးကိုတွေ့လားမတွေ့ဘူးမတွေ့ဘူးဖယားသခင်အဲ့လိုပြောလိုက်တဲ့ခါမှာဖယားသခင်သူ့ရဲ့မျက်စိကိုဖွင့်လိုက်တဲ့ခါမှာသူတိုးကိုတွေ့တယ်အဲ့ခါကသူသားလေးသူမတတ်တော့တိုးကိုယူပြီးတော့သားလေးကိုစားရစ်ပူဇော်လိုက်တယ်ဒီနေ့အာဘိဟန်ရဲ့ဖယားကိုတည်ကျွမ်းခြင်းဖယားကိုယုံကြည်ခြင်းပြီးဖယားစကောက်နာခံခြင်းသုံးချက်နံပါတ်1ကတိကျွမ်းတယ်နံပါတ်2ကဖယားကိုယုံကြည်တယ်နံပါတ်3ကနာခံတယ်တခါတည်းကျမတို့ယုံတယ်မနာခံဘူးမယုံဘူးတော့မဟုတ်ယုံတယ်ဒါပေမဲ့နာခံလားမနာခံဘူးဟဲဒါတော့ပေးလိုက်ရမှာအိုက်ဇက်ဆိုတော့ငါဒါလေးပဲရှိတာလေဘယ်လိုလုပ်ပေးရမှာပေးလို့ရမလဲငါအိုက်ဇက်ကိုပေးလိုက်ငါဘာချန်တော့မလဲကျမအားလို့ရှိတော့အိုက်ဇက်လည်းအများကြီးရှိတယ်ကျမတို့တက်တာမှာအိုက်ဇက်ကတင်းပိုင်ဆိုင်မှုတစ်ခုလည်းဖြစ်နိုင်တယ်တင်းဘွားလူတယောက်လည်းဖြစ်နိုင်တယ်တင်းအချင်းတစ်ခုလည်းဖြစ်နိုင်တယ်တင်းနှစ်သက်တဲ့ယာတစ်ခုလည်းဖြစ်နိုင်တယ်အိုက်ဇက်ဆိုတာဒါကိုပြီးလိုက်လို့ရှင်ငါမကြံတော့ဘူးလေဒါလေးနဲ့ပဲပျော်နေရတာကိုကဒါလေးနဲ့နှစ်သိမ့်နေရတာဒါကိုပြီးလိုက်လို့ရှင်မကြံတော့မလဲဒီနေ့ကျမတို့အားလုံးတိတ်ချနာထောင်ဖယားကကျမတို့လေအိုက်ဇက်ကိုတောင်းတဲ့ချိန်လေးရှိတယ်။ကျမတို့အိုက်ဇက်ကိုတောင်းတဲ့ချိန်လေးရှိတယ်။ဘာကြောင့်လဲ။သူ့ကိုပထမနေရာမှာထားစေခြင်းလို့။ကျမတို့ကျန်းစာဖတ်ပြီးအာဗြဟံနဲ့သူဒါဒါကြီးပဲမြင်မနေနဲ့ကိုကအထက်မှာမြင်ကြည့်။ကို့မှာလေအိုက်ဇက်ရှိတယ်။ကိုသိတ်ကြိုက်တယ်ရ။တချို့လူတွေအိုက်ဇက်ကဘာဖြစ်မလဲ။သူတို့ဖုန်းလေးတွေဖြင့်ဖြင့်မှာပေါ့။ဖုန်းမဲ့မနဲ့လည်းဒီဖုန်းလေးပို့ညလည်းဖုန်းလေးပို့ညမနဲ့အဲ့ရထားပရမစဖုန်းလေးရင်ရှာပြီးပို့ရတယ်နော်ညလည်းမိခင်မဖုန်းလေးရင်ရှာပြီးပို့ပြီးပါအဲ့ရတယ်နော်အဲ့ဒါတေချာသိမ့်ပြအဲ့ရတယ်ဒါကျမတို့အိုက်ဇက်ဖြစ်လာတတ်တယ်တော့မတချို့ပစ္စည်းတစ်ခုမင်းကလေးဆိုအိုးကိုတိတ်ကြိုက်တဲ့ဖနက်ကလေးလားဝစ်စားလေးလားအာကျမတို့အိတ်ကလေးတွေလားမင်းကလေးတွေဒါမှလှပြင်းတဲ့ပစ္စည်းတစ်ခုလားဒါမှမဟုတ်ကိုယ့်ရဲ့ရည်စားလားနော်ဒါမှမဟုတ်ကိုယ့်ရဲ့အိမ်ဆောင်တွေအတွက်ဇနီးတွေလားခင်မွန်းတွေလားဒါမှမဟုတ်မိသားစုတွေကိုယ့်ရဲ့အမေလားအဖေလားကိုရတာသမီးလားကိုရညီကိုမောင်နှမလားကျမတို့ဘောမှာအိုက်ဇက်တွေအများရှိတယ်ဒီနေ့ဘုရားသခင်ကပြောလဲအဲ့အိုက်ဇက်တကွန်လို့သူထုတ်ပြီးသူတတ်ခိုင်းတာမဟုတ်ပါဘူးအိုက်ဇက်ကိုသူမတတ်ခိုင်းဘူးဒါပေမဲ့သူပါစောင့်နေတာလေအာဗြဟံရဲ့နှလုံးသားကိုစောင့်နေတာအာဗြဟံရဲ့နှလုံးသားနေဖယားကိုပထမနေရာမှာထားခြင်းအာမင်အိုက်ဇက်ကိုဘုရားသခင်ပေးထားတာ
ဒါပေမဲ့ဘုရားသခင်အိုက်ဇက်ကိုပထမနေရာမှာမထားစေခြင်းဘူးသူ့ကိုပဲပထမနေရာမှာထားစေခြင်းနဲ့ဘုရားသခင်ဖြစ်တယ်အာမင်သူ့ကိုပထမနေရာမှာထားလာတဲ့အခါမှာအဲ့အိုက်ဇက်ကကောင်းကြီးဖြစ်လာတယ်သူ့ကိုပထမနေရာမှာကျွန်တော်တို့မထားလာလို့ရှိရင်ကျွန်တော်တို့အိုက်ဇက်နဲ့ကျွန်တော်တို့အတွက်အမင်္ဂလာတွေဖြစ်သွားနိုင်တယ်ကျမတို့ဆိုးကြိုးတွေဖြစ်သွားနိုင်တယ်အဲ့တော့ငါသာဖျားသခင်ရဲ့ kindness ကအာဗြဟံမလုပ်ဘဲနဲ့ဥပမာပေါ့နော်ဖျားပြောလာတခါဒါငါဖျားမဖြစ်နဲ့ဒါစာတိုင်းပဲယေရှုနာမနဲ့ထွက်အဲ့တော့ယေရှုတော့ तू မသိသေးဘူးပေါ့မရှိသေးဘူးယေရှုမမွေးသေးဘူးဒါတော့ငါဖျားပြောတော့မငေါမာနတော့သူတို့သိတယ်အဲ့ကဲနတ်ဆိုးသိတယ်မာနရှိတယ်နော်ဆိုတော့နတ်ဆိုးပဲဆိုပြီးနားမထောင်ပဲနေလို့ရှိရင်ဒီနေ့အိုက်ဇက်ကပြရလာမယ်ကောင်းကြီးကျမတို့ရမှာမဟုတ်ဘူးအာဗြဟံလည်းဘယ်တော့မှနော်ယုံကြည်ခြင်းဖခင်ကြီးလို့ကျန်းစာထဲမှာမှတ်တမ်းတင်တာခံရမှာမဟုတ်ဘူး။ तू မပေးပဲနေလို့ရတယ်။နော်အဲ့ဒါတော့အားလုံးကျွန်မပြောချင်တယ်။ဖခင်တကယ်စကောက်ကျွန်မတို့နားမထောင်ပဲနေလို့ရတယ်။နေလို့ရတယ်။ဒါပေမဲ့ဘယ်သူရှုံးလဲဖခင်မရှုံးကျွန်မတို့ပဲရှုံးတယ်။ကျွန်မတို့ဖခင်စကားနားမထောင်ပဲကိုယ်ဇာတိအလိုလုပ်လို့ရတယ်။ဖခင်ရွေးချယ်ခိုင်းတာမရွေးပဲနဲ့ကိုယ်ရွေးချယ်တာကိုယ်ရွေးလိုက်လို့ရတယ်။အဲ့လိုလုပ်လိုက်တဲ့ကဘာဖြစ်လဲ။ဖះရမရှုံးဘူးကျမတို့ရှုံးတယ်ကျမတို့အားဖြင့်ဖះဘုံတော်မထင်ရှားဘူးကျမတို့ရမယ်ကောင်းကြည့်မင်္ဂလာကိုကျမတို့လွတ်သွားတယ်ကျမတို့အားဖြင့်ဖြစ်လာမယ်တိုးပွားလာမယ်ຢာတွေကျမတို့မတိုးပွားရတော့ဘူးမခံစားလိုက်ရဘူးအဲ့လိုကျမတို့ရွေးလို့ရတယ်ကျမအမြဲတမ်းပြောတယ်နော်နှုတ်ကပတ်တော်ဝင်ကလာဖះတကယ်ကျမတို့လွတ်လပ်စွာရွေးချယ်ခွင့်ပေးထားတယ်အာရန်နဲ့ဧဝါစအတီးကိုမစားနဲ့လို့ပဲပြောတယ်နော်ဒါပေမဲ့သူတို့စားတယ်စားတဲ့လက်ကိုဖះပုံမချဘူးစားဘူးလို့နေနဲ့อืมဆိုလေဖြစ်တာကြီးမဖြစ်သွားဘူးเนาะစားဘူးလို့နေအာဒံလေဖြစ်သွားလေတတိမပါဘူးအေးဝါအတိစားပြီးနေပြောဆိုပြเนาะအတိထွေးထုတ်လိုက်ရတယ်ဆိုမပါဘူးမြုံချပြီးပိုက်ထဲရောက်သွားတာဖယားတခင်ကျမတို့အလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်အဲ့ဒါအရာတန်ဖိုးရှိတဲ့ရကျမမြေတန်းကျမနားလဲတာပါလဲဆိုကျန်းစာဖတ်တဲ့အခါတိုင်းဖယားသခင်ကလူကိုသူ့ပုံတနာနဲ့ညီဖန်ဆင်းတယ်ပြောတဲ့ကောင်ဒီရုပ်တွေပြောတာမဟုတ်ဘူးလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတာပြည့်သူရဲ့ဇီဝတက်ကိုကျွန်မတို့ထဲမှာမှုတ်တွင်ထားပေးတာအဲ့ဒါပဲဖယားဖြစ်ခြင်းလွတ်လပ်စွာရွေးချယ်ပိုင်ခွင့်တာကျွန်မတို့မပေးထားဘူးဆိုရင်ဥပမာပေါ့နော်ဒီမှာလဲယောက်ျားလေးနှစ်ယောက်ဆိုဥပမာပေးလို့မှာကဲကဲဇင်မာနဲ့ဇေယာနဲ့ပဲဥပမာပေးတော့မယ်လားကျွန်မတို့ဖယားသခင်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးဆိုကျွန်မတို့ကောင်းချီးဒီမှာဇနီးမောင်နှံနော်သူတို့နှစ်ယောက်ကဇနီးမောင်နှံမဖြစ်ခင်တော့သမီးစားအရန်ချစ်ကြတယ်ချစ်ပြတဲ့နေ့ကျငါတို့ချစ်တာဟဲ့ဒီတိုင်းသူ့အိမ်သူပြန်ကိုယ့်အိမ်ကိုပြန်ဆိုဖြစ်တော့ငါတို့နှစ်ယောက်အရန်ချစ်တဲ့တော့မခွဲနိုင်တော့အိမ်အောင်ပြုတ်လိုက်ရအောင်ဆိုပြီးသူတို့ပြုတ်လိုက်လို့ဇနီးမောင်နှံဖြစ်သွားတာသူတို့ချစ်တယ်ဆိုတာသူတို့အလိုချစ်ဖို့အတွက်ဒါဇင်မောင်နေငေါ့ချစ်မရှိငနေငါလက်ပြီးညှင့်မယ်ဆိုပြီးလှုပ်ထားတာမလှုပ်ဘူးနော်ငေါ့ချစ်မလားမချစ်ဘူးလားလက်နဲ့ပဲလဲပြန်မတင်တာပြချစ်တယ်ပြောမှလို့မချစ်လို့တော့နေ God ပဲအသက်ထွက်ပြီးပဲကဲနေငေါယူမလားမယူလို့ရှင်အဲ့လိုလှုပ်ထားလားမလှုပ်ထားဘူးအဲ့လိုလှုပ်ပြီးတော့ဟုတ်ကဲ့တေးမာကြောက်လို့တာဇင်မာကဟုတ်ကဲ့ဆိုပြီးသူချစ်တယ်လို့ပြောလိုက်ရလေဆိုရင်အဲ့အချစ်ကအချစ်စစ်လားဇင်မာပြောမလားဇေယာရောပြောမလားငါမိမငါလဲပြီးညှစ်ပြီးယူထားတာငါရီစာငါလဲပြီးညှစ်ပြီးရလာတယ်ရီစာဂုံယူစရာကြီးလားလေမင်းကမညှိလို့ရှင်တူထားခဲ့မှာလေလေမင်းညှိခံမှာကြောက်လို့အဲ့ဒါကြီးဆိုလို့ရှင်အဲ့ဒါကလွတ်လပ်စွာရွေးချယ်ပိုင်ကမှုအချစ်စစ်မှုဘူးဘယ်ယောက်ျားလေးမဆိုကိုယ့်ရဲ့ရည်စားကိုသူ့နှလုံးသားထဲလာတဲ့အချစ်နဲ့ချစ်စေချင်တာမိန်းကလေးတွေလည်းလိုပဲဇေယျနဲ့ငါ့ကိုယူမလားချစ်မလားမချစ်လို့ရှင်တော့နင်တော့မလွယ်ဘူးအဲဆိုပြီးဇေမချင်းချောက်ပြီးသူယူထားတာလားမဟုတ်ပါဘူးအဲ့လိုဆိုလို့ရှိရင်ချစ်စစ်မဟုတ်တော့ဘူးမဟုတ်လို့ပဲသူတို့ခေါ်ပြတယ်မှာဆရာမဥပမာပေးရတာလေနော်တိတဲ့အတွက်ကြောင့်အယံချစ်ကြတဲ့ဇနီးမောင်လားတယောက်နဲ့တယောက်တကယ်ပဲနှလုံးသားနဲ့လာတဲ့မေတ္တာနဲ့ချစ်တာဖယားကလည်းကျမတို့အဲ့လိုချစ်စေခြင်းနဲ့ကျမတို့သူ့စကားကိုအဲ့လိုနာခံစေခြင်းနဲ့အဲ့လိုချစ်စေခြင်းနဲ့ဒါမှမဟုတ်ရင်ဖယားတတ်မှာဆိုလို့နော်ဖယားဒုက္ခပေးမှာဆိုလို့ချစ်အဲ့အချစ်ကိုဖယားမကြိုက်ဘူးလူလက်ဆွာရွေးချယ်ပိုင်ခွင့်ပေးထားတာဆိုဟုတ်တယ်မလူလက်ဆွာရွေးချယ်ပိုင်ခွင့်နဲ့ချစ်တယ်ဟုတ်တယ်နော်ဟုတ်ပါတယ်ဆရာမ။အဲအားလုံးရှေ့မှာတက်တဲ့ကဲဇင်မာကိုလည်းမေးရမယ်။မင်္ဂလာနှစ်ပတ်လည်တော့မဟုတ်ဘူးဒီနေ့။သူတို့နောက်ရှေ့ခေါက်တော့ခေါ်ထုတ်တယ်ဆိုတော့ကို့နှလုံးသားထဲကလာတဲ့ချစ်နဲ့နော်လွတ်လွတ်လပ်လပ်ရွေးချယ်ပြီးဇေယျကိုချစ်တာဟုတ်တယ်နော်။ဟုတ်ပါ။ဟုတ်ပါတယ်တဲ့ကဲပြန်ထိုင်လို့ရပါပြီနော်။ဆိုတော့ပြောချင်တာပါလေ။ဖယားတကယ်လည်းအလိုပဲ။ကျမတို့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်။
အပြစ်ဟန်ကရွေးလို့ရတယ်။ခုနပြောတဲ့အစတော့ထွက်လာတယ်နော်။သုံးရက်ခရီးမှသူအိမ်ပြန်လှည့်လို့ရတယ်။အိမ်ပြန်လှည့်သွားလို့ရတယ်သုံးရက်ခရီးမှ။ဒါမှမလို့ရှိရင်နေနာရောက်ပြောဟာရစ်ပလင်တီးပြီးတော့မျက်ရည်ဖြဲမြဲရောက်ပြီးတော်ပြီ။ရစ်ပလင်တီးတဝက်တည်းပြတ်မလာခဲ့ပြီးတောင်မွန်းနေဆင်းသွားလို့ရတယ်။အဲ့လိုသာသူဆင်းသွားမှဆိုသူအိတ်တိုးကိုဘယ်တော့မှတွေ့မှာမဟုတ်။သူသားဖြစ်ရလာမယ်ကောင်းကြည့်ရမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အိတ်ရာတွေဖြစ်ပြီးသွားတဲ့အခါမှာအဲ့ຢာတွေဖြစ်ပြီးသွားတဲ့ခါမှာကျွန်တော်စန်းစာထဲမှာကြည့်တဲ့ခါမှာเนาะကပောက်ကြံခန်းကြီး20နှစ်အငယ်16နှစ်18အဲ့ဒီခါမှာဖယားသခင်သူကောင်းကြီးပေးတော့ကျွန်တော်တွေ့ရတယ်အဲ့ဒါတော့မိမိအယောင်မှာဖတ်ကြည့်ပါကပောက်ကြံခန်းကြီး20နှစ်အငယ်16နှစ်18တရားတွေပြီးသွားတဲ့ခါမှာဖယားသခင်ဘာပြောလဲငါခုသိပြီတဲ့ Now I know အင်္ဂလိပ်စကားမှာလို့ရေးထားတယ် Now I know ငါခုသိပြီတဲ့တရားငါ့ကိုယုံကြည်တယ်တရားငါ့ကိုနာခံတယ်ဆိုငါခုကောင်းကောင်းသိပြီတဲ့ကျမတို့ထင်တာဟာဖះအကုန်လုံးသိတာပဲအာပြန်ဒီလိုလုပ်မယ်ဆိုသိပြီးသားတချို့ຢာတွေဖះကျမတို့လွတ်လပ်ခွင့်ပေးထားတယ်ရွေးချယ်ခွင့်ပေးထားတယ်အဲ့ချိန်ကျမဖះအာပြန်ဟန်ကိုပြောတာနော် Now I know တဲ့ငါခုသိပြီတဲ့သင်ငေါယုံကြည်တယ်ဆိုငါသိပြီရဲ့အဲ့တည်းတော့အိမ်မှာဖះကောင်းချီးပေးတယ်ကောင်းချီးပေးတယ်အိမ်မှာဖះပေးတဲ့ကောင်းချီးကအိမ်မတိုင်ခင်တော့ဖះပေးထားတဲ့ကောင်းချီးကကပ္ပဦးကျန်းခန်းကြီး7နှစ်အငယ်1မှာတစ်ခါပါတယ်ကပ္ပဦးကျန်းခန်းကြီး15အငယ်9မှာတစ်ခါပါတယ်ကပ္ပဦးကျန်းခန်းကြီး18အငယ်9နဲ့6မှာအာပြောင်လူမျိုးကြီးဖြစ်စေမယ်တင့်အားဖြင့်တော့အနွယ်မျိုးနွယ်တဲ့ကောင်းချီးဖြစ်မယ်တင့်မျိုးနွယ်ကောင်းရင်ကျဲကဲတော့ငါများပြစေမယ်အဲ့ကောင်းချီးတွေသူအများကြီးပေးခဲ့တယ်ဒါပေမဲ့အဲ့ကပ္ပဦးကျန်း20နှစ်အငယ်16နဲ့18ကပေးတဲ့ကောင်းချီးအဲ့ဒါအတီးပြုတ်လိုက်တဲ့ကောင်းချီးအာမင်။ဒါတို့တခါတည်းတစိတ်လုံးထုလိုက်တဲ့ကောင်းကြီး။ဆိုတော့ကျမတို့ဗာပြောချင်းလဲ။အဲ့မတိုင်ခင်တော့ဖះကောင်းကြီးပေးတာ3ချိန်နော်။ကပ္ပဦးကျန်း7နှစ်အငယ်1 15အငယ်9 18အငယ်9နဲ့6မှာပြောတဲ့ကောင်းကြီးတွေကဖះပေးတဲ့ promise တွေ။ဖះ promise ကိုပေးတဲ့ခါမှာအချိန်ဆိုမပါဘူး။ဒီလိုမပေးတော့ဘယ်အချိန်ဆိုမပါဘူး။ဖះ promise ပေးတဲ့ခါမှာဘယ်လိုသူလုပ်မယ်ဆိုမပါဘူး။အဲ့ဒီအရာတွေဘယ်ချိန်မှာကျမတို့အတီးဖြစ်လာလဲသိလားကျမတို့ကဖယားစကားနားထောင်လိုက်တဲ့ခါမှာဖယားရဲ့စကားကိုကျမတို့နားထောင်ပြီးကျမတို့အရာအလုံးရဲ့အရှိမဖယားကိုကျမတို့ထားလိုက်တဲ့ခါမှာအာပြတ်ဟန်နေတဲ့အင်းဆက်ကိုပလင်ကိုတင်လိုက်တဲ့ခါမှာပလင်ပေါ်မှာတင်တာတစ်ခုတည်းမကားဘူးပလင်သူကိုယ်တိုင်ဆောက်ရတာကြောက်ကိုကြောက်တော့ပလင်ကိုယ်တိုင်ဆောက်ရတယ်ပြတစ်တောင်းသူတို့ကိုယ်တိုင်တဲရတယ်နော်မီးရှို့ဖို့တက်ပြသူတောင်းသူကိုယ်တိုင်ဂျိုးတုံးရတယ်အိုက်ဇက်ကိုလည်းကြည့်အယမ်းလိမ်မာတဲ့ကလေးကြိုးတုတ်တခန့်နဲ့နော်ဒါကြီးမင်းတော့သူ့ဖေသူမေးတယ်လေအဖေမိပါတယ်ထင်းပါတယ်ရစ်ကောင်ပမာလဲသူ့ဖေဆောက်ပြီးကြိုးတုတ်တော့ဟာငါတော့လုံတော့မယ်ဒီအဖေကြီးကတော့စိတ်ဖောက်ပြန်ပြီဆိုထွက်ပြေးလို့ရတယ်ဘာကြောင့်လဲဆိုတော့ဒီအိုက်ဇက်ကလေးကထင်းစီကိုသူတဲလာတာအဲ့ချိန်မှာသူ့ဖေတက်ကြီးပြီသူ့မွေးတော့နောက်သူ့ဖေကတက်တရားရှိနေပြီဟာငါဖေတော့စိတ်ဖောက်ပြန်သွားပြီဆိုတောင်ပေါ်နေဆင်းပြေးလို့ရတယ်အမေဖေစိတ်ဖောက်ပြန်သွားပြီမလုပ်ဘူးအိုက်ဇက်အယမ်းနာခံချင်းရှိတယ်အဲ့တည်းစအိုက်ဇက်လေးတက်တော့ကျွန်မကြည့်တဲ့ခါလေးကောင်းကြည့်ရင်ရတယ်အိုက်ဇက်တက်တာကြည့်အယမ်းကောင်းကြည့်ရတယ်ကျန်းစာထဲမှာကြည့်ကျွန်မတို့တခါစီအိုက်ဇက်ရတယ်ကောင်းကြည့်လို့ကြာအာမိုးခေါင်ရေရှားကာလမှာဟာသူမျိုးစစ်ကျက်ပြီးအစတရားရိတ်သိမ်းနေယေရှုတော်မှာအာမင်တင်ရောပလင်ပေါ်မှာကြိုးတုတ်ခံပြီးအသက်ခံမလားအဲ့ဒါလို့ကျွန်မတို့တက်မခံချင်ဘူးကောင်းကြည့်တော့အာမင်ယေရှုတော်မှာဖြစ်သိမ့်ပိုက်ပါဤကျန်းစာဖတ်ပြီးသိမ့်ပိုက်နေဒါမဲ့ဖယားကျိုးတုတ်ခံခိုင်းတဲ့အခါမခံဘူးမခံဘူးကျိုးတုတ်မခံဘူးကျိုးတုတ်ခံပြီးဟိုပေါ်တက်အမလေးမတက်ဘူးထွက်ပြေးမှအရင်ဆုံးတခါဒီကျမတို့ရမယ်ကောင်းကြီးကျမတို့မရဘူးဘာကြောင့်လဲကျမနာခံချင်းမှဆောင်မျိုးပဲကျမအချင်းချင်းကြာနေလို့နာခံချင်းဆောင်မျိုးပဲကျမတို့မအောင်မချင်းရလာတဲ့ကောင်းကြီးပြေးသွားကျမတို့မရနိုင်ဘူးဖယားကကောင်းကြီးပေးချင်တယ်ကောင်းကြီးလည်းပေးနိုင်တယ်ပေးလည်းပေးအောင်မဖယားတခါတည်းကျမတို့ရမယ်ကောင်းကြီးကျမတို့မရဘူးကြံ့ကြာနေနောက်မှရတယ်တချို့ကောင်းကြီးကကြံ့ကြာတော့လုံးဝမရလိုက်ဘူးကျမတို့ကဟိုကောင်းရင်ရောက်သွားကောင်းကြီးကမရလိုက်ဘူးရမယ်ကောင်းကြီးကဘာကြောင့်လဲဒီဆံမွေးပွဲတွေကျမတို့မအောင်ဒီဆံမွေးတွေကျမတို့မအောင်အာပြေဟန်သူ့တောက်တကယ်ကြိုးတုပ်ပြီးတကယ်တည်နေခါမှာဖျားပြောတယ် Now I know ငါခုသိပြီသင်ငေါ့တကယ်ယုံကြည်တယ်ဆိုငါသိတယ်ဒီနေ့ဖျားတဲ့ကျမတို့ကောင်းကြည့်ပေးခြင်းနဲ့စောင့်နေတယ်။မိတ်ဆွေလည်းကောင်းကြည့်ပေးခြင်းနဲ့အဲ့ချင်းကိုဖျားစောင့်နေတာ။သင်ပေးခြင်းမှာ 100% ဖျားသခင်ဟုတ်ပါတယ်ကိုတော်မှတပါချာမရှိဘူး။တခြင်းလေးပဲစုခိုင်းနေတာမဟုတ်နော်။
တချင်းလေကျွန်တော်တို့ဆိုကြတဲ့ worship မှာတခါလေနှလုံးသားအရာနဲ့ကွာနေတတ်တယ်။ကိုရောမှတပါချမရှိဘူး။ကိုရောသာကျွန်တော်ဘဝနံပါတ်၁ပါးစနဲ့ပြောခိုင်းတာမဟုတ်ဘူးလက်တွေ့ဖခင်လက်တွေ့လောက်ခိုင်းမှာ။ तू လက်တွေ့လောက်ခိုင်းတာကိုကျွန်တော်တို့လက်တွေ့လောက်ပြီးဆောင်းမယ်။အောင်မြင်တဲ့ခါကျမှအကောင်းချက်လာမှာ။အဲ့လိုပြောတဲ့ခါမှဒီအရန်ကြီးတဲ့ကောင်းကြီးတွေပဲလား။ကျမနေ့စဉ်တက်တာအတွက်เนาะအများကြီးလေဖျားတောင်းဝင်ယူပါတယ်အဲ့တော့ကျမတို့ခုနလွတ်ချက်ခံတဲ့ဂျမ်ပိုက်ယေရှုဖျားပြောခဲ့တဲ့စကားပါပြောလေယေရှုကသူကပါလေတေချင်းနဲ့ဘာဖြစ်လဲယေရှုကငါဒီအသက်မုန်ဖြစ်ဒီငါထံတို့လာတော့သူဒီနောက်ထမံဆာမွမခံရငါ့ကိုယုံကြည်တော့သူဒီနောက်တစ်ခါယင်ကမခံရဒီနာကလေသခင်ယေရှုပြောတယ်เนาะဒီခေတ်မှာကျမတို့တဲ့သခင်ယေရှုကဘာဦးချမ်းကကျွန်တော်တို့မြင်ဖို့အရန်ခက်နေတယ်ဆိုလို့ရှင်လက်တွေ့လို့ပေါ့ရှင်ဓမ္မတိချမ်းမှာယေရှုရှိတယ်သခင်ယေရှုပါပြောလဲငါဟာတက်မှုဖြစ်တယ်ငါထန်လာတော့သူဟာနောက်ထန်အစာမှုမခံရဘူးငါ့ကိုယုံကြည်တော့သူနောက်ထန်ယင်ငတ်မခံရဘူးအထူးထူးပဲတင်းရွေးချယ်ဖို့ယေရှုဆိုတဲ့အသက်မှုတင်ရွေးမလားတော့မကျန်တဲ့ရောက်တင်ရွေးမလားယေရှုရဲ့နောက်ကိုတင်လိုက်မလားကျန်တဲ့ရာတွေနောက်တင်လိုက်မလားတဲ့ယုံကြည်သူဖြစ်တယ်ဆိုတော့အများရှိမှသင်ရေးရဲဝင်းဝင်းနဲ့တက်သေးခံပြီးတော့အသက်ရှင်ပြမလားတာမမလောကလူသားတွေလိုပဲသင်ရောပြီးနေမလားအဲ့ဒါပဲဒီခေတ်မှာကျွန်မရွေးချယ်ဖို့အဲ့လိုရွေးချယ်ခြင်းအဲ့လိုဆံမှုပဲဒီကျွန်မအောင်သွားတဲ့ခါမှာဖခင်သခင်ပြောမယ် Now I know ခွန်လမင်းငေါယုံကြည်တဲ့ဆောင်ငါတည်ပြီ Now I know Mary သင်ငေါယုံကြည်တဲ့ဆောင်ငါတည်ပြီအဲ့ဆောင်ဝဲစစ်မလူတိုင်းကိုစစ်မတစ်ချိန်မဟုတ်ကျွန်မတစ်ချိန်ဆောင်ဝဲဖြစ်ဦးဖြစ်ရမှာတခါတည်းအဲ့လိုမျိုးဆောင်ဝဲပဲကျွန်မတစ်ခါပေါ့နှစ်ခါသုံးခါဖြစ်ရတဲ့ချိန်လည်းရှိတယ်ဘာလို့ပထမဆောင်ဝဲပဲကျွန်မကောင်းအောင်မအောင်လို့ဖယားကပြန်ပြီးစစ်တယ်ပြန်ပြန်ပြီးစစ်တယ်ဘာကြောင့်လဲသူပေးတဲ့ကောင်းကြီးကျွန်မတို့မရမှာဆိုလို့အဲ့ဒီဆောင်ဝဲတာကျွန်မတို့အောင်သွားပြီဆိုရင်ကျွန်မတို့အစင်းနဲ့ပြင်ချင်ပြင်ဆင်ထားတဲ့တိုးလေအနောက်မှာပဲဘေးမှာပဲရှိနေတာဂျုံညိပြီးထွက်ပြေးလို့မရတဲ့သူပြောချင်တာပါလေသီရုတ်တဖျားခင်ပေးထက်ကောင်းကြီးမိလားတင့်သားနေထွက်တောင်ပြေးလို့မရအောင်အဖျားခင်ချီပြီးတုတ်ပြီးသားထားထားပေးတာတင့်ပေးနာမှာကျမတို့တခါဒီကောင်းကြီးနောက်လိုက်အာမောလိုက်တာကိုကလိုက်လေကောင်းကြီးထွက်ပြေးထွက်ပြီးပြေးလေကို့တက်သူကပြေးပုံမြန်နေနော်ကိုကပတ်စံနောက်လိုက်ပတ်စံကို့ရှေ့မှာထွက်ပြေးတာမြန်လားနော်ချေလှမ်းလဲရှေတလောက်မပေးနဲ့သူပတ်စံရဲ့ခြေတန်ကျမတို့လိုက်လို့မမြင်အပြေးကလည်းသွားတော်တယ်ကျမတို့လိုက်မမြင်နော်တချို့လူပြောတယ်လာခထုတ်တာတဲ့ဟိုတရက် Facebook မှာတမီလေးတော့တင်စာကြည့်ပြီးတဘောကြပတ်စံထုတ်တာတဲ့ဒီကွင်းပဲကြံနေတဲ့ပတ်စံထုတ်တယ်နိလာခထုတ်တယ်နိအကုန်လုံးထွက်ပြေးသွားတယ်တခါသေးကျမတို့အဲ့ဒါတွေရဲ့နောက်လိုက်တဲ့ခါမှာကျမတို့လိုက်လို့မမြင်ဘူးဒါပေမဲ့ဖယားကယုံကြည်တဲ့သားသမီးတွေဖယားကကောင်းကြည့်မြင်လာဘေးမှာခြီးပြီးတုတ်ပြီးသားထားထားပေးတာဒါပေမဲ့ကောင်းကြည့်ကျမတို့မမြင်ရအောင်ဘာကြောင့်လဲဒီလားကျမတို့ဒီဆံမိုးပဲကြားလို့ဒီဆံမိုးဘယ်မှမအောင်ကျမတို့အိုက်ဇက်ကိုကျမတို့မပေးချင်ဘူးကျမတို့အိုက်ဇက်ကိုကျမတို့မပေးမချင်ကျမတို့ခြီးပြီးတုတ်ပြီးသားကောင်းကြည့်ကျမတို့နားမှာရှိနေတော့ကျမတို့ဘယ်မှတွေ့မှာမဟုတ်ကျမတို့လက်ထဲလည်းဘယ်မှရောက်လာမှာမဟုတ်အဲ့အတွက်ကြောင့်ကျမတို့ချင်းတို့ဒီကောင်းကြီးနောက်ပဲလိုက်နေကောင်းကြီးနောက်ပဲလိုက်နေမောနေပြီကောင်းကြီးနောက်ပဲကျမတို့လိုက်နေမောနေပြီဒါပဲဒီနေ့ဖျားပါပြောလဲတင့်အတွက်ကောင်းကြီးမြင်လာရှိပြီးသားဖြစ်တယ်အာမင်တင့်ရဲ့ဘေးနားမှာခြီးပြီးသားတုတ်ပြီးသားကောင်းကြီးရှိနေတာတင်ကကောင်းကြီးနောက်သွားပြီးရှာစရာမလိုကောင်းကြီးကတင့်ဘေးမှာစောင့်နေတာတင့်ကိုဘယ်ချိန်ကိုစောင့်နေတာလဲသိလားတင့်ဒီဆောင်ဝဲအောင်မဲ့ချိန်ဖျားကိုနံပါတ်1နေရာမှာထားမဲ့ချိန်အတ္တကိုဖျားသခင်ဆောင်ခိုင်းနေတာအဲဆောင်ကျမတို့ဒီနေ့ဘသူမှကျမတို့မဆောင်နေချင်တော့ဘူးအာဘိဟံနော်ကပောက်ချန်းစနစ်ကလေးရလာတဲ့ကောင်းကြီးဆောင်နေတယ်ဆောင်နေတယ်အသက်တောင်တရာဖြစ်သွားပြီဘာကြောင့်လဲသူအဲ့နေရာမရောက်သေးမချင်းအဲ့နေရာမရောက်မချင်းအဲ့ကောင်းကြီးပြည့်စုံချင်းသူမခံစားရကျမတို့တွေတဖြည်းဖြည်းတက်တက်ကြီးလာကြပဲအဲ့လိုပြောတက်ကြီးတယ်လို့ပြောနေတာမဟုတ်ငယ်တဲ့လူလည်းပါတယ်အချိန်နဲ့ခုံလာပြီဘာကြောင့်လဲဖယားကပေးချင်တဲ့ကောင်းကြီးပေးလို့မရဘူးဖယားသူပေးချင်တဲ့ငွေကိုကျမတို့လက်ထက်ပေးလို့မရဘူး။ဘာကြောင့်လဲ။ကျမတို့တက်တာမှာဒီဟရားကိုဒီအိုက်ဇက်ကိုမဆွလွတ်နိုင်လို့။ကျမတို့ကိုဖယားကပေးထားတဲ့ဒီအိုက်ဇက်ကိုကျမတို့မဆွလွတ်နိုင်ဘူး။
လောကအဖြစ်လားဘယ်ရရကျွန်တော်တို့ဒီအိုက်ဇက်ဘယ်ဟာနဲ့မဆိုရနိုင်တယ်လို့ထင်ကောင်းထင်မဲ့တာပဲအရာအားလုံးဖျားဖျားပဲပေးလို့ကျွန်တော်တို့ရနေတာကျွန်တော်တို့အသက်ပင်လည်းဖျားပေးတာဖြစ်တယ်ကျွန်တော်တို့အလုတ်ပင်လည်းဖျားပေးတာဖြစ်တယ်နော်ကျွန်တော်တို့ကြက်မချင်းဖျားပေးတာဖြစ်တယ်ကျွန်တော်တို့ရှိတဲ့အရာအလုံးဖျားပေးတာဖြစ်တယ်ဆိုတော့ကျွန်တော်တို့လက်ထက်မှာရှိအိုက်ဇက်လည်းဖျားပေးတာအာဗျာနဲ့ဆာရာအိုက်ဇက်ကိုဖျားပေးတာဒါပေမဲ့ဖျားတဲ့ကဒီအိုက်ဇက်ကိုနံပါတ်1နေရာမှာမရှိစေချင်ဘူးသူသားလေအဓိကကိုယ့်ရဲ့အသက်ရှင်ရာကိုရဖြစ်တည်ရဖရားပဲဖြစ်တယ်ဆိုတော့ဖရားမြင်စေခြင်းတဲ့အတွက်ကြောင့်ဖြစ်တယ်အာမင်အဲ့တော့ကျွန်တော်ဒီနေ့ဖရားသခင်ကျွန်တော်အိုက်ဇက်တွေတောင်းမှာဖြစ်တယ်တောင်းတဲ့အခါမှာကျွန်တော်လွယ်လွယ်ကူကူနဲ့အိုက်ဇက်ကိုပေးနိုင်တော်သူဖြစ်ပါစေပေးနိုင်ဖို့တဲ့နံပါတ်1ဖရားနဲ့အကျွမ်းဝင်ဖို့လိုတယ်ဖရားတောင်းနေတာလားနဆိုးကပြောနေတာလားခွဲခြားတတ်ဖို့အတွက်လိုတယ်အဲ့လိုခွဲခြားနိုင်ဖို့အတွက်ဖရားနဲ့ကျွမ်းဝင်ဖို့အတွက်ဖရားနဲ့ချိန်ယူဖို့အတွက်လိုတယ်ဖရားရဲ့နှုတ်ကပတ်တော်ကျမတို့ဖတ်ဖို့အတွက်လိုတယ်ကြည်ညက်ဖို့အတွက်လိုတယ်နော်ကျမအာဟာရဖြစ်ဖို့အတွက်လိုတယ်ဆူတောင်းပြီးဖရားအတန်နဲ့လူတန်းခွဲဖို့အတွက်လိုတယ်ခုနကျမပြောတယ်လေများတယ်သူယောက်ျားစိတ်ဆိုးတော့စိတ်ဆိုးတဲ့အချိန်မှာပြောတဲ့စကားစိတ်ချမ်းသာတယ်ပြောဘာပဲတန်နဲ့ပဲပြောပြောသူယောက်ျားတန်သူတို့ဖမ်းမိတယ်ဘာသာသူယောက်ျားကိုယောက်ျားတွေကသူ့မိမတန်ဖမ်းမိတယ်ဒါပေမဲ့ကျမတို့ကဖရားတန်လားလူတန်လားနဆိုးတန်လားမဖမ်းမိဘူးကိုနဲ့မကျွမ်းမဝင်လို့ဖះနဲ့ကျွမ်းမဝင်လို့ဒီနေ့ကျမတို့တက်တာဆက်ကရဖះနဲ့ကျွမ်းဝင်တော့သူဖြစ်ဖို့ဖះရဲ့အတန်ကိုကြားတတ်ဖို့ကြားတဲ့အခါမှာနာခံတတ်ဖို့အဲ့လိုနာခံခြင်းရှိလာတဲ့အခါမှာအာပြဟံကဲတော့တင်းကိုယ်တိုင်ကောင်းကြည့်ရတာမဟုတ်တင်းအာဖြစ်လူပေါင်းများစွာကောင်းကြည့်ဖြစ်လာမှာဖြစ်တယ်အာမင်ဆုတောင်းဆက်ကရHallelujah, Hallelujah, Gora Mata Takashi. Ora Mata Takashi, Dala Mata Takashi. Ora Mata Takashi, Dala Mata Takashi. Chamao di ma shiri re luri. The chu ro tu miya kuchi ma piya tke te Isaac go down ni ro tu shi ma piya te. ए आइज़क လို့ပြောတဲ့အခါမှာဖယားရဲ့အရှိမှတင်ထားတဲ့အရာတစ်ခုခုဖယားထက်ပိုပြီးတင်ပိုချစ်နေတဲ့လူတူဖယားထက်ပိုပြီးတင်ဦးစားပေးနေတဲ့အရာတစ်ခုခုအဲ့ဒီအရာတွေဒီနေ့ဖယားတခင်ပြောနေတာဖြစ်တယ်ငါသားငါသမီးအဲ့ဒီအရာကိုထားခဲ့လိုက်ပါအဲ့ဒီအရာကိုမီးရှို့လိုက်ပါအဲ့ဒီအရာကိုပူဇော်ပလိုက်ပါအဲ့ဒီအရာကိုမီးရှို့ပြီးပြာဖြစ်စေပါဖယားတခင်ပြောနေတာဖြစ်တယ်တင်ရပထမဆုံးနေရာမှာဖျားပဲရှိရမှာဖြစ်တယ်။တင်ရကနဦးဆုံးတော့အရာ၊တင်ရနောက်ဆုံးတော့အရာ၊တင်ရဖြစ်တည်ခြင်း၊တင်ရအသက်ရှင်ခြင်းဒီဖခင်မီတော်သားတော်ယေရှုနဲ့တန်ရှင်တော်ဝိညာဉ်တော်ပဲဖြစ်ရမှာဖြစ်တယ်။ဒီနေ့ဖျားခင်တင်ကိုစကားပြောနေတာဖြစ်တယ်မိတ်ဆွေ။ Hallelujah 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 Oh hallelujah hallelujah ကျွန်တော်ဒီထဲမှာတချို့တော်သူတွေ struggle ဖြစ်နေတဲ့လူတွေရှိတယ်လို့ဝိညာဉ်တော်ဖျားပြောပါတယ်တချို့တော်သူတွေယုံကန်နေတယ်တချို့တော်သူတွေလှုပ်ရှားနေတယ်ထိုအရာကိုစွန့်လွတ်ဖို့တခက်ခဲနေတယ်ထိုအရာကိုမစွန့်လွတ်ချင်ဘူးတချို့တော်သူတွေရဲ့ဒီစွန့်လွတ်ရမယ့်အရာကပုပ်ကိုလည်းဟုတ်ချင်မှဟုတ်မယ်ပစ္စည်းလည်းဟုတ်ချင်မှဟုတ်မယ်ပိုင်ဆိုင်မှုလည်းဟုတ်ချင်မှဟုတ်မယ်တင်းရဲ့အတ္တစိတ်ဖြစ်ကောင်းဖြစ်မယ်တင်းရဲ့မာမာနာဖြစ်ကောင်းဖြစ်မယ်အဲ့ဒီအရာတွေဖျားကပြောနေတာဖြစ်တယ်ဒီစိတ်ထဲမှာတင်မလွတ်နိုင်တဲ့အရာတစ်ခုဖြစ်ကောင်းဖြစ်မယ်။ဒီနေ့ဘုရားသခင်တောင်းနေတယ်မိတ်ဆွေ။တင်ထဲမှာဘုရားသခင်တောင်းနေပါတယ်။အဲ့အတွက်ကြောင့်မို့ကျွန်မတို့ထဲမှာဒီနေ့ဘုရားထက်ကိုအရှိမထားတဲ့အရာ။ဘုရားထက်ပို့ပြီးတန်ဖိုးထားတဲ့အရာ။ဘုရားထက်ပို့ပြီးဦးစားပေးတဲ့အရာတွေယနေ့ကျွန်မတို့ပူဇော်လိုက်ရအောင်။မီးရှို့ရာရစ်ဖြစ်ကျွန်မတို့ဒီနေ့ချီတုပ်ပြီးတော့မီးရှို့ပလိုက်ရအောင်။အရာတွေကျမတို့ဆုတောင်းခြင်းနဲ့တချို့တော့သူများမိမိနေရာမှာမိမိဆုတောင်းရုံမှမဟုတ်ဘူးအရှိကိုထွက်လာပြီးကျွန်တော်ကျမဖျားတဲ့လက်တော်ထဲမှာတက်တာပြန်ပြီးဆက်ကတ်ခြင်းနဲ့အာဘိဟံကဲလို့ဖျားပေးတဲ့ကောင်းချီးမင်္ဂလာကျွန်တော်အားဖြင့်ကျမအားဖြင့်ကောင်းချီးရအောင်လာမကဘူးများစွာတော့သူများကောင်းချီးဖြစ်ဖို့ကျမရဲ့မိသားစုကျမအားဖြင့်ကောင်းချီးဖြစ်ဖို့ကျမရဲ့လူမျိုးတွေကျမအားဖြင့်ကောင်းချီးဖြစ်ဖို့ကျမရဲ့နိုင်ငံကျမအားဖြင့်ကောင်းချီးဖြစ်ဖို့အတ္တသက်ကချင်နေဆိုရင်ဒီနေ့ရှေ့ကိုထွက်လာပါကျမကျန်ရှိတဲ့ချိန်နှင်းငယ်မှာကျမတို့တတသက်ကချင်နေရှိလို့ရှင်ရှေ့ကိုထွက်လာပါကိုယ့်ရဲ့တတမှာကိုမလွတ်နိုင်တဲ့အရာတစ်ခုရှိတယ်ဆိုလို့ရှင်လေဒီနေ့ကျမတို့ဝိုင်းပြီးဆုတောင်းပေးမှာဖြစ်တယ်ဘုရားခင်ပေးတဲ့တန်ရှင်တော်ဝိညာဉ်တော်ခွန်အားနဲ့ထူရောက်ကျမတို့တကယ်ပဲချီးတုပ်ပြီး
ရစ်ပလင်ပေါ်မှာမီးရှို့ဖို့ပြာဖြစ်တဲ့ထိမီးရှို့သွားဖို့ကိုယ့်ရဲ့အတ္တစိတ်ကိုယ့်ရဲ့မာမာနကိုယ့်ရဲ့အကျင့်တစ်ခုခုမလွတ်နိုင်တဲ့ຢာတစ်ခုဖျားထက်ပေါ်ပြီးကိုယ်ရွေးချယ်နေတဲ့ຢာခုတစ်ခုခုဘုရားသခင်စီမှာကျွန်တော်အဖို့တဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုရှိခဲ့ရဆိုလို့ရှိရင်ရှေ့ထွက်လာပါကျွန်တော်အလုံးပြန်ပြီးမတည့်ရက်မယ်မတည့်ရက်ပြီးမိတ်ဆွေနေနဲ့စက္ကချင်းနေရရှိခဲ့ရဆိုရင်ရှေ့ထွက်လာပါဘုရားမတော်တကရှိတော်လာမတော်တကရှိဟာလေလုဖယားတကင်အပြဟံကိုပေးတဲ့ကောင်းကြီးတွေတင့်တွေ့ဖြစ်တယ်ကျမတွေ့ဖြစ်တယ်ဘာကြောင့်ကျမတို့လက်ထဲမရောက်လာနိုင်လဲဘာကြောင့်တင့်ရဲ့တက်တာမှာကောင်းကြီးမဖြစ်နိုင်လဲထိုအရာကိုဒီယနေ့ဆွလွှတ်ရမှာဖြစ်တယ်ဒီနေ့ဖျားတဲ့တောင်းခံနေတယ်အားလုံးကျမတို့အားလုံးတချို့ရှေ့ထွက်လာနိုင်မဲ့ထွက်လာခြင်းတဲ့လူတွေရှိလို့ရှိရင်ကျမအချိန်ပေးမယ်တစ်ချိန်တည်းမှာပဲမထွက်လာဘူးဆိုတဲ့ကိစ္စမရှိကိုယ့်ရဲ့နေရာမှာဆူတောင်းပါဖျားတဲ့ရှေ့မှာတင်းရဲ့လက်ကိုဖြန့်ထားပါအဲ့တင်းရဲ့လက်ပေါ်မှာတင်းအိုက်ဇက်ကိုပူဇော်လိုက်ပါတင်းတက်သားထဲမှာရှိနေတဲ့အိုက်ဇက်တင်းဖျားတဲ့ဦးစားပေးနေတဲ့အိုက်ဇက်အဲ့ဒီရာကိုတင်းရဲ့လက်ထဲမှာတင်ထပ်ပြီးဖျားကိုပေးလိုက်ပါဖျားသခင်ရှေ့မှာမီးရှို့ရာရစ်ဖြစ်တင်ပူဇော်လိုက်ပါဟာလေလုယာလာမန္တတကတိဒေတကတိဒေတကရှေဟိုးလာမလာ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 ဟိုးလာမမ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 နေနေဒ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 ေတကတိဒေတကတိဒေတကတိဒေတကတိဟိုအတန်ထပ်ပြီးဆူတောင်းလို့ရတယ်တင်းစပြီးတောင်းပါစပြီးဖျားကိုပြောပါကိုရိုဒီအိုက်ဇက်ကိုကျွန်တော်ပေးလိုက်ပြီကိုယ်တော်ဒီအိုက်ဇက်ကိုတမိပေးလိုက်ပြီဒီအိုက်ဇက်ကိုကိုရောရှင်ရှေ့မှာပထမနေရာမှာထားထားနေတဲ့ရောင်ယနေ့ရစ်ပလင်ပေါ်မှာတင်ပြီးတော့မီးရှို့လိုက်ပြီပူဇော်လိုက်ပြီဆိုရင်ဖယားကိုပေးလိုက်ပါဖယားသခင်ရှေ့မှာထိုအရာကိုတင်ပေးလိုက်ပါအိုးလာမလာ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 အိုးရမမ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 မနေနေဒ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 ေဟိုလာမလာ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 ဟိုလာမနနေနေဒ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 ေနာနာနာတတကတတကတဒေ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 ဟိုလာမလာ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 လလလဟိုလာမမပပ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 ဒီဒီတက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 ဒီဟိုလာမမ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 ဒီဒီတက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 ဒီဟိုလာမလလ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 လဟိုလာမလလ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 ဟိုလာမလလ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 လဟိုလာမမမမမမနေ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 တကတဲ့တကတဲ့တကတဲ့ဟောလာမလာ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 ဟောလာမလာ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 ဟောလာမလာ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 ကျမတို့ထဲမှာတချို့တော့မျိုးသမီးတွေ struggle ဖြစ်နေတယ်တချို့တော့မျိုးသမီးတွေရုန်းကန်နေရတယ်အထဲမှာတိုက်ပွဲဖြစ်နေတယ်ထိုအရာကိုမကောင်းမှန်းသိတဲ့မစွန့်လွတ်နိုင်ဘူးထိုအရာမကောင်းမှန်းသိတဲ့စွန့်လွတ်ခြင်းနဲ့ဒါမျိုးစွန့်လွတ်လို့မရဘူးထိုကဲ့တော့မျိုးသမီးတွေရှိတယ်လို့ဝိညာဉ်တော်ဖျားဖော်ပြနေတယ်ဟိုတင်ရှိတဲ့ညမှာဖယားကိုပြောပါကိုရောဖဖဖျားသမီးကိုခွန်အားပေးပါဒီအရာကိုစွန့်လွတ်နိုင်ဖို့တခွန်အားပေးပါလို့ဆုတောင်းပါဟောရမနနေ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 ဟောလမလလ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 လာမလလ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 လဒီနေ့ကျမတို့ရဲ့အိုက်ဇက်ကိုဖျားခင်စီမကျမတို့ပူဇော်တဲ့ခါမှာဖျားခင်ကဝမ်းမြောက်ဝမ်းသာစွာနဲ့လက္ခဏာဖြစ်တယ်ကျမတို့အိုက်ဇက်ကိုကျမတို့ပူဇော်လိုက်တဲ့ခါမှာဖျားခင်ကပြောတယ်ငါခုတည်ပြီငါသားရင်ငါခုတည်ပြီငါသမီးငါခုတည်ပြီတင်ငေါ့တကယ်ချစ်တယ်ဆိုငါတည်ပြီလို့ဖျားသခင်ပြောတယ်တင်ငေါ့
ောက်တကယ်ယုံကြည်ပြီဆိုတော့ငါသိတယ်။တင်းောက်တကယ်ပထမနေရာမှာထားတော့ငါသိပြီလို့ဘုရားသခင်ပြောတာဖြစ်တယ်။ Hallelujah la ma la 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 Oh la ma la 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 Oh la ma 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 တချို့တော်သူတွေတထိုးအရာကခုနပြောသလိုဖျားမကြိုက်တဲ့အရာတခုလည်းဖြစ်နိုင်တယ်။ကိုယ့်ရဲ့အကျင့်ဆိုးတခုခုလည်းဖြစ်နိုင်တယ်။မကောင်းမှန်းသိရတဲ့ကိုမစွန့်လွတ်နိုင်တဲ့အရာတခုကလည်းကိုယ့်အတွက် Isaac ဖြစ်နေတာဖြစ်တယ်။ဖျားမကြိုက်မှန်းသိတဲ့ဒုတော်လည်းမစွန့်လွတ်နိုင်ဘူး။အဲ့ဒီအရာကိုဖျားတကယ်ယနေ့ထားခဲ့ခိုင်းတာဖြစ်တယ်။ဒီနေ့ဇူလိုင်လဒုတိယနေ့ပထမဆုံးတနင်္ဂနွေနေ့မှာဖျားတကယ်ရှေ့မှာထိုးရောက်တဲ့စွန့်ပစ်လိုက်ပါ။ဖျားတကယ်ပြောပါတယ်ထိုးရောက်ကငါတင်စွန့်ပစ်တော့ငါမြင်ချင်တယ်လို့ပြောနေတာဖြစ်တယ်။ထိုးအကျင့်ဆိုးစွန့်ပစ်လိုက်ပါ။ထိုးဖျားမကြိုက်တဲ့ရောက်တဲ့စွန့်လွတ်လိုက်ပါ။Hallelujah ကိုရမတဲ့ကတဲ့တဲ့ကတဲ့တဲ့တင်ဘကလိုဆန္နာနဲ့စိတ်နှလုံးသားပြေဝနဲ့တင်ဆွလုံးကိုဆန္နာရှိတယ်ဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်တော်တင်ခေါ်အားပေးပြီးမဆာမှာဖြစ်တယ်တန်ရှင်းသောဝိညာဉ်တော်တင်ခေါ်အားပေးမှာဖြစ်တယ်တင်ရဲ့ဘေးမှာဘုရားသခင်ပြင်ဆင်ပေးထားတဲ့ကောင်းချီးမင်္ဂလာချီးပြီးတုပ်ပြီးတာကောင်းချီးမင်္ဂလာတို့ဘုရားသခင်ဖွင့်ပြပေးမှာဖြစ်တယ်ဘာကြောင့်လဲဆိုဘုရားသခင်တင်နှလုံးသားကိုအရင်ဆုံးတောင်းတာဖြစ်တယ်သူကိုပထမနေရာမှာတင်ထားဖို့တဲ့တင်စီရတယ်ပထမဆုံးဘုရားသခင်တောင်းတာဖြစ်တယ်အဲ့ဒါကိုတင်ရတော့ပြီဆိုရင်တင်တဲ့တော့မှဘာလို့အလဲလိုအပ်တဲ့ຢာတွေဘုရားသခင်ပြင်ဆင်ပေးအောင်တော့မကောက်တင်အားဖြင့်များစွာတော့သူတို့ဟာကောင်းချီးမင်္ဂလာဖြစ်လာမှာဖြစ်တယ်အာပြဟန်ရဲ့ကောင်းချီးအိဇက်ကအပြည့်ဝရတယ်လို့ဒီကောင်းချီးတင်မဆောက်ရတင်ရဲ့တားသမီးတွေအပြည့်ဝရလာမှာဖြစ်တယ်တင်ရဲ့နောင်လာနောက်သားတွေအပြည့်ဝရမှာဖြစ်တယ်ထို့အရာကိုဘုရားသခင်ယနေ့ပြောနေတာဖြစ်တယ်မိတ်ဆွေฮาเลลูยาจมารกูยไอซักกูพยาธิกินชิมาปูซอปี้ทวาปี้ซะโลชิพยาธิกินปอมาเจซูตินเนเจ้าจมารเปียวยาวมิมิเลเมี่ยวเหมี่ยวปี้พยาธิกินเจซูตินเนเจ้าจมารเปียวยาวบาตองเนซอพยาเปเรกองจีมิงลาติ้นปัดเลมาชิเนบีผิดเดฮาเลลูยาฮาเลลูยาฮาเลลูยาโอ้ฮาเลลูยาฮาเลลูยาฮาเลลูยาโอ้ฮาเลลูยาฮาเลลูยาฮาเลลูยาOh hallelujah hallelujah တင်းရဲ့ဘာသာစကားနဲ့ပြောပါမိခင်ဘာသာစကားနဲ့ပြောပါတင်းရဲ့မြန်မာလို့ Oh တိုင်းရင်းသားလို့တင်းခွန်အားရတယ်လို့ဖျားတယ်ကအားရပါရပြောပါဖျားခင်ပေးတဲ့ကောင်းကြီးတွေတင်းတော့ရှိနေပြီဖြစ်တယ် hallelujah hallelujah ကိုရမနန်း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 ဟိုလာမမပပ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 တေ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 ဟိုလာမမပပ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 ပတေတေတေကတိတေတေကတိတေကတိတေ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 ကရှန်တလမဟိုလာမပပပပပပတေတေတေကတိတေတေကတိတေတေကတိတေတေတေကတိတေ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  hallelujah hallelujah hallelujahHallelujah Jesus တင်းနေဒီနေ့မှာကိုရောသားသမီးများဒီသမီးတို့ Isaac ကိုကိုရောရှင်ရှင်မှာပူဇော်နိုင်ချင်းခွင့်ပေးတော်ကြောင့် Jesus တင်းနေဒီနေ့ကိုရောရှင်သားလေးသားသမီးတို့ရဲ့အဆောက်အဦတော်အရာနောက်ဆုံးတော့ရာသားသမီးတို့အလုံးစုံတော့အလုံးစုံဒီကိုရောပဲဖြစ်ပါတယ်ကိုရောမှတပါတခြားမရှိပါဒီကိုရောရှင်သားလေးသားသမီးတို့ကောင်းငင်ဖဖြစ်တယ်အိုးကိုရောရဲ့သားတော်ယေရှုသားလေးသားသမီးကယ်တင်ရှင်ဖြစ်တယ်အိုးကိုရောပေးတဲ့တန်ရှင်တော်ဝိညာဉ်တော်ဖျားသားလေးသားသမီးများလမ်းပြရှင်ဖြစ်တယ်ဒီနေ့ယေရှုတော်ကိုချီးမွမ်းတယ်ကိုရောရှင်သားလေးသားသမီးတို့တက်တာမှာပထမနေရာမှာဖြစ်ခွင့်ပြရပြီဖြစ်တဲ့အတွက်ကြောင့်အိုးကိုရောရှင်လက်တော်ထိုးသားသမီးရဲ့တက်တာစက္ကရာချင်းခွင့်ကိုရောပေးပြီဖြစ်တဲ့အတွက်ကြောင့်ယေရှုတော်ကိုချီးမွမ်းရင်သားတော်သခင်ယေရှုဖျားနာမ၌စက္ကနံဆုတောင်းပါ၏အာမင်လက်ခုပ်တည်းပြီးဖျားသခင်ချီးမွမ်းပြီးကျွန်တော်ပြန်ထိုင်ရအောင်